အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတရေဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ပရလောကဇာလံကတော့စာရေးသူမောင်ဂိုလီဟင်ဒရာရဲ့31ရက်31ရက်နေ့သူမဆိုတဲ့ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ပြင်ဆလူကြီးပါအောင်စုလှိုင်ဖုံကြီးပါကိုစတင်ခီထွက်လာခဲ့တယ်အချိန်ကတက်မတော်အစိုးရလက်ထက်2008ခုနှစ်မေလ5ရက်မြမပြည်အောက်ပိုင်းရန်ကုန်နဲ့အေရရီတိုင်းမြဝကျုံမော်ဒေသတွေကိုဆိုင်ကလုံးမုန်တိုင်းကြီးနာခဲ့တိုက်ခတ်ပြီးတဲ့အချိန်မြန်မာနိုင်ငံကြက်ချီနေတဲ့ဗဟိုဌာနချုပ်ရန်ကုန်ဆက်လက်ပြီးအဖွဲ့17ခေါင်းဆောင်မဲနိုင်ဖို့စင်မင်းမော်ကြွားပါဆိုတဲ့တန်ကြောင့်ကျွန်တော်တို့အဖွဲ့ခေါင်းဆောင်ဆရာကြီးကျော်ရွှေစင်မင်းမော်တက်သွားတယ်မဲပုံတွေကမဲလေးတလေးကိုနှိုက်ပြီးနောက်စားမျိုးသမီးစီကိုပေးလိုက်ရမင်္ဂလာပါရှင်အဖွဲ့ဆက်တဲ့တာဝန်ထမ်းဆောင်ရမယ့်နေရာကတော့အေရရီတိုင်းလက်ဖွတာမြို့နယ်ပင်စလူကျေးရွာအုပ်စုလှိုင်ဖုံရွာဖြစ်ပါလေရှင်ဟာလက်ဖွတာဘက်တဲ့အဖွဲ့ဆက်လေဘွဲအားလုံးဘဲနိုင်လို့ပြီးတာနဲ့တာဝန်ကြရကျေးရွာတွေကိုမြေပုံကြည့်ပြီးရှာကြည့်တယ်တွေ့ပြီပင်စလူကျေးရွာအုပ်စုလှိုင်ဖုံကျေးရွာပြန်မလို့မြစ်အရှိပကံကပ်ပလီပင်လယ်ပြင်နဲ့ခုနှစ်မိုင်ကွာပလဲဝါနာကကြေးရွာမကြခင်ချိန်တွင်းမှာပဲအဖွဲခေါင်းဆောင်ဆရာကြီးကျော်ရွှေကခေါင်းဆောင်တည်တန့်စီဝေဘွားကနေပြန်လာတယ်။ကဲငါလူတွေနားထောင်ဒိုဟင်းဒရာအဖွဲကစကိုင်းတိုင်းအဖွဲရှမ်းပြည်နယ်တောင်ပိုင်းအဖွဲနဲ့ပေါင်းရမယ်။စကိုင်းက10ဦးရှမ်းတောင်က10ဦးဒိုဟင်းဒရာက11ဦးပေါင်း31ဦးဒိုတောင်ဝင်ကြတဲ့နေရာကလှိုင်ဖုံးဆိုတဲ့ပင်လယ်ဝတန်ငါရွာလေးအင်ဂျီ300ရှိခဲ့တဲ့ရွာမြို့နယ်မနေဘူးအစားတောက်ကအတင်းကျုပ်ကတလားစာစီစဉ်ပေးမယ်။ဆရာဝန်တူဦးပါမယ်။ငါလူတွေအတွက်ယူနီဖောင်းနဲ့တလားစာရိတ်ခါကိုနေ့လယ်7နာရီမှာထုတ်မယ်။မနေ့ပြန်ရန်ကုန်တိုင်းကုန်းလန်ပို့ဆောင်ရေးမော်တော်ယာဉ်တွေကတက်ဆိုင်ရာမြို့နယ်တည်တည်ကြီးလိုက်ပြီးတော့ပို့ဆောင်နေမယ်။ကျန်တဲ့ခီးကိုလည်းနိုင်ငံတော်ရဲ့အစီအစဉ်နဲ့ပဲဆက်လေဒါမှမဟုတ်တခြားအစီအစဉ်နဲ့လိုက်ပို့မယ်။အခုချိန်ကအရသာစိတ်သက်ကိုခဏဖြောက်လာကြပါ။ရဲဘော်ရဲဘက်စိတ်သက်မွေးပါ။စီလုံးပါငါတို့မနေ့ပြန်ကိုဒုက္ခရောက်နေတဲ့ငါတို့ရဲ့ပြည်သူတွေစီကိုအကူအညီပေးဖို့အတွက်ထွက်မယ်။ဘာမှရှင်းတာရှိလဲ။မရှိပါဘူးဆရာကြီး။ကောင်းပြီ။အားမွေးထားကြကောင်းလေးတွေ။2008ခုနှစ်မေလ20မနေ့7နာရီမကြခင်မှာမြန်မာနိုင်ငံတက်ချင်နေတဲ့ကိုစားပြုကိုကြီးလူငယ်ရေးအဖွဲ့14ဘွဲကတာဝန်ကြရာလေဘေးတဲ့ပြည်သူတွေရှိရာကြေးရွာတွေကိုခရီးထွက်ဖို့အသင့်ဖြစ်နေပြီ။အတင်းချုပ်တန်ပေါင်းစည်းကွင်းမှာအဖွဲ့14ဘွဲကတတိနေထားနေရှိနေရာမကြခင်မှာဘဟုအတင်းချုပ်ဥက္ကဋ္ဌကြီးကစင်မြင့်မော်တက်လာပြီးနှုတ်ဆက်အမှတ်စကားလုံရင်တူရှင်ပြောတယ်ရဲဘော်တို့ငါတို့တက်ချင်နေတဲ့ဟာအရက်သားပြည်သူတွေကိုအခြေခံပြီးဖွဲ့စည်းထားတဲ့လူမှုရေးအတင်းဖွဲ့ဖြစ်တယ်အခုနိုင်ငံအရေးဖြစ်လို့ဒုက္ခရောက်နေတဲ့လေဘေးတဲ့ငါတို့ပြည်သူတွေကိုအကောင်းမွန်ဆုံးအားပေးကူညီခဲ့ပါသူရဲ့ပြက်ပြားနေတဲ့စိတ်ထရားတွေကိုနှင့်သိမ့်ခဲ့ပါအဓိကရည်ကြီးတာကအဖွဲ့ခေါင်းဆောင်ရမိန်ကိုနာခံပါဒါပဲဩဂရကြီးမိန်ကုန်းပြောပြတာနဲ့တက်ချင်နေတဲ့အလံထောင်ထားတဲ့မော်တော်ယာဉ်နဲ့ဌာနချုပ်ကနေစတင်ထွက်ခွာလာတယ်။နောက်နေ့မနက်မှာတော့ကျွန်တော်တို့ဘွဲကလက်ပုတ်ထားမျိုးကိုရောက်ချီလာပြီးကရေဘော်တို့တို့ရှိဆက်ရမခီကရေချောင်းခီဖြစ်တယ်။မေဂန်ဆက်လေကြီးတစီကိုစတင်ပိုင်ဆွဲထားတယ်ပင်ဆက်လူမျိုးတီအဲ့ဒီဆက်လေးကလိုက်ပို့มาဖြစ်တယ်။ဟိုမှာတွေ့လား။ကန်းကတ်ထားတဲ့ဆက်လေး။အဲ့ဒီပုံကိုပစ္စည်းတွေတင်ရ။ဒီလိုနဲ့ကျွန်တော်တို့ဖွဲ့ကလက်ပို့တာမြစ်ကြောင်တိုင်းခီးဆက်လက်ထွက်ခဲ့ပြီးပြန်မလို့မြစ်ကြီးပွေဝင်ကပင်စလူမျိုးကိုခီးဆက်ညာခွန်တိုင်းချိန်မှာပင်စလူစိတ်ကမ်းမျိုးကိုရောက်ရှိလာလို့ညာအိတ်စကန်ချကြတယ်။လမ်းတစ်လျှောက်မှာမြင်တွေ့ခဲ့ရတဲ့တလေးဆန်လောင်လူသေးလောင်နေရာနဲ့အပျက်စီးတွေကိုကြည့်လို့ရင်နဲ့အောင်ခန်းစားခဲ့ရတာကြောင့်အဲ့လိုမပြော။မနက်၄နာရီကမှပဲမေကနေအိပ်ပေါ်သွားရ။ဟေးလာရောက်ထထထလိုခီးဆက်ထွက်ရမယ်။ဆရာကြီးကြော်ရွှေနှုတ်လာကြောင်းကျွန်တော်ထားလိုက်တယ်။နိုင်ကိုကြည့်တော့မနက်9နာရီ။မျက်နှာတည့်အစာပေးစားပြီးချိန်မှာပင်စလုံမျိုးမှနေထိုင်တဲ့တက်မချောက်တက်မူရောက်လာတယ်။ဆရာကြီးကြော်ရွှေနဲ့တက်ထဲနေတုန်းကရင်းနှီးမှုတွေတဲ့။ဆရာကြီးကြော်ရွှေကအရာခံဖို့အဆင့်တပ်ပြေပင်စင်နဲ့တက်ကားနဲ့နားယူခဲ့တဲ့ရဲဘော်ဟောင်းကြီးအသက်60ဖြစ်ပေမဲ့စက်သားပြပြတမ်းမှဖြတ်လိုက်တယ်။ဆရာကြီးတို့ဖွဲ့လိုင်းဖုံရွာကိုရောက်သွားဖို့အတွက်
Cenoru muda buk nasi sini nari. Bu yalu asam bira, lewat dah siye. Ceno sih ko cemui pun sapa. Ceno cajin sini bila me. Oke ba, jebodu lebiu. Jomzaji lebiu sura, aku noni baga aja dahri. Biu mama biu dada. Aku mama tu bu, biu kain ni mah wan biu de. Tiada miao sata miao zame. Unyo de duga unyo, bela ne lebiu duga biu. Beda ni. Salam malikku nang laut deluga, si dia. Di mana entah mahu gak pion miro. Leza balik ya baru. Asal saja ya, teri tak jawab. Jemah itu lekuk siapa? Jemah caca mu, tadorane. Sejak berita ini muda bukan siapa ko, luka biru tak jah. Jisir dia nyari. Aina, tawon caca ini macam pide, lain punya ko, salah terkau gaya. Muda bukan siapa, caca yang ini pingo, siangkan ko netuk gaya, lain punya ko kisah terlari. Jelas cakap minyak yang ada lutut lawan itu, niat sesuatu yang dia bi. Nengah nak sedang kau yang musimnya, lukunya tangan tersungguh sura kamera jaga. Lepas minyak yang ada mengguyur sura, kuna tangan, tapi lawan orang bodoh ni deh. Tiada mekan ni deh, tiada meni sesi dia kali, jenis dia. Lebih mana ni deh, lain pun yang lalu juga ni. Jenaruh lama terhenti jalu, jenaruh minyak di layar juga, jenaruh pun ni biar minyak layar lari. Tanah ini kini ni biar kamera. Jepian deh, long dia akan sihir, jualan sihir dia aku, lami ada. Lebih mana tanya jual juga. Siapa lalu? Eh, aja nol ni deh, lain pun jual. Jual juga sekarang ni, alu lalu jual pihak mana? Bicara mana? Heh, bapa le. Jono lami lah yang ada aku. Hei, kau jauh, kau mana tu dah? Bapa le lah ya, ha, di kau gua. Hoi itu pemain kain mama, banyak wujud dalam mulut itu. Jangan biarkan dia aku cibi, jauh ke biru biru ini. Iya, terus demi wujud ini. Tangan si, ada ke sesi sekolah ber. Iya, belum biru biru, ye lemah bau ni deh. Ye itu pemain mama labi dor tangan lembut itu. Hoi bala ya, aku duga le, ye sebong meja aku gua. Ha, ah, jangan nak cibi ni rumah, mulut ini kan jangan baku lagi dah, ajar nari. Tapi me, jangan lupa cibi lo, cie lego kongcha tua dah jauh. Jangan lupa niap le, lami olah ya. Jangan lupa tanya lo, apa yang kau nak? Siapa cuci ka? Hei lah yang lejo, apa pi dah le? Jangan lupa niap le, tiaw mian ada cibi lo. Pa, pa mama buat siapa? Lau ni mian lo, lan tua lo. Oh, kekego aga kau ni be. Lu cibi lo lain pungu, li sai dong me. Alon ada minat lu sura jauh. Lihat kan, gua kata mah, sekarang cakap, tengok mana aku. Jauh lagi umang kanga, saya jauh sih gua milih. Uga ngah jauh kan sura, dia ada jalan lu me, tengok mana aku jauh bila. Okay, saya lihat apa yang sekarang cakap. Budiu kongso, senpi lau balik. Hah, belu haji le, jauh lagi kan sabiore. Saya lalu masih muda nih. Budiyo kongsi raga, jengah cewa budiyo yo, lude ya, meyawa. Aku dah kong masih lode. Oh, tapi papi, adi kongah canggah sura, lekapi. Saya lalu semua, lezaga suwe me. Okey okey, jangan pula. Budiyo kongah modal kapi lo, jisih cha, kong mau kita jari. Ache ngah, mana seteran aja, apa yang kongsang saya jauh sih ga. Kaya baru, tawon itu kau me. Bima sekarang sabu leter mah pui, di sana pui, cebu itu pui, dong pui kau me. Jangan lu lungen dia, di sana tema bali. Lihat jauh lu jumpai ngah, bima di sana me pui, cebu itu pui pi, lu kau de. Ni leter naik gak maro, ni leter aku alhui ne salai jabi, alu salu jari. Ni ne lihat naik gak maro, bima deji pisi dua lu, bima debo ma, lungen seni ayu de. Aje jauh pihen de ne lu maro. Jono bawa lumba sedau. Tadi lom maro, ngayau cahno ni ayu ada. Jono leh maro, jono jauh. Siapa ngah mimi sya, siapa? Sekarang ngah wasone, lapi lo tu ni de. Jadi sah sah biro, tensi lu sejima. Saya jauh juga jono ka, apa yang kongsang sobi me? Alu ngot udah si memusura, mulai bu, taja. Siapa ngah kongsang tu ugu? Kane, sekarang ngah le kongsang tu, jono leh dudu, apa yang usang bu? Lepas kau sampai ni, tawon ibu baru suruh. Saya jauh juga kena mukul. Alu ngan lekannya tu,
Shadow ga udi ba, sakai ga ula mai no ga, doi pa kong zong ne pi ne, da wen yu jia le. Dan piao bi da ne, udi ba ga tu ma pa la le, loi te ga a chi jiu ge tou bi de. Hey, hu lai yang su de kong le. Wu lu gu ne ne gu. Okay, ya ba le bia. Bi de, dan mi de la sui bi, zhen wo udi ba na gua lai dua le. Sakan gong dong de ne ya ma, mou sai kai ne. Lai yao. ဒီနေရာကိုငုံဆက်လိုက်ငုံဆက်ပြီးတော့ဥတီပါကသူယူလာတဲ့အချီကျိုးကိုငုံတိုင်မှချီတယ်ပြီးတော့ဆွဲသွားတယ်နောက်တော့ငုံထပ်ပြီးတော့ဆိုက်ခိုင်းတယ်ထက်ချီတယ်ဒီလိုနဲ့စကန်းကိုတုံးမပတ်ပြီးအချီကျိုးတုံးနှံချီလိုက်တယ်ပြီးတော့မြစ်တာတို့ယူပြီးတုံးမပတ်တယ်ပြီးတော့နဲ့ကျွန်တော်ပဲလှည့်ပြီးတော့ငါဘာလုပ်တယ်ဆိုတာသိလားဟင်းဦးလေးစိတ်ချတာကိုလူစီဘလူစီဆိုတာရှိရတယ်ဒီနေရာဆိုတာမု
မင်းတို့ကတက်သွားရှာနေတော့ဘယ်သိမှာလဲ။ဗျာကျွန်တော်ကြိုးထဲမှာစိတ်သွားတယ်။ပြီးတော့ပြောအောင်မယ်။ဟုတ်ပြော။ဒီကိုလာမင်းနဲ့ကြုံမြင်ရတဲ့ရေထဲကိုခုံချသွားတဲ့ကလေးကလူမဟုတ်ဘူးကွ။အပဝင်းကြီး။ဗျာကျွန်တော်လက်ထဲကဓမီကလွတ်ကျသွားတယ်။နောက်နေ့မနေ့မှာတော့ကျွတ်တို့တက်ချင်နေဖွယ်လူငယ်တွေကရွာလူကြီးဦးကန်နဲ့တိုင်မြင်လို့မုံတိုင်းကြောင့်ပျက်စီးသွားတယ်။ရွာဦးဖုံးကြီးကျောင်းရဲ့ပျက်စီးတွေကိုရှင်းလင်းကြတယ်။ဒုရဲကြီးမာတဲ့အုတ်တိုင်းကြီးတွေကနလန်းဘက်ကိုအလှည့်ရလိုက်လဲနေရတဲ့ပါလာတဲ့ပေါင်တူတွေနဲ့ခွဲကြပြီးတိတ်ထုတ်သူကတိတ်နဲ့မမောနိုင်မပတ်နိုင်လောက်ကြတယ်။တူနဲ့ခွဲသူကကျွန်တော်ကြော်ဦးလှဖိနဲ့ဝက်ဆွဲဖြစ်ပြီးရှမ်းမကတော့အုတ်ခဲကျိုးတွေကိုတဲထုတ်တယ်။နှစ်နာရီခန့်လောက်ပြီးတော့ခဏမောဖြစ်တယ်။ဆက်ဆုပ်တက်တဲ့ကျွန်တော်ကရွာလူကြီးဥကန်ကိုစကားစားတယ်။ပုံတိုင်းမကြခင်ကဥကန်တို့ရွာကအတော်စီမာပဲနော်။အခုဖုန်းကြီးချောင်းကိုကြည့်တာနဲ့ခံမှန်းလို့ရတယ်။ဥကန်ကရေနွေးတစ်ခါကိုတောက်တယ်။စီယောလာစီယာလေးရဲ့ရေထဲကပတ်ဆံရတော့လူတိုင်းဒီပါကပြပြလေလေပဲလေဘလို့ဥကံရေတွေကပတ်ဆံရတယ်ဆိုတာဘလို့ရတာလေဆရာလေးတွေ့လားအဲ့ဒီချောင်းကဂျားချောင်းလို့ခေါ်တယ်လာဆန်းရှိရနေလာပြီတိဒီရေတက်ချဆောက်မီဂျားပိုက်ဆွဲရင်ပိုက်တပုံဆိုရင်ဂျားဘိုးကိုတင်းလေးစေဖို့တော့ရတယ်ဗျာဒီလောက်တောင်ရတာလားဂျားဆိုတာကဆရာလေးတို့ခေါ်ပစုံတော့လေဦးတို့ကဂျားလို့ခေါ်တယ်ဂျားအရန်ပေါ်လို့ဂျားချောင်းလို့ခေါ်တာโอ้ปอกพี่ด้านนี้อูคลายพ้งหยัวก็อิญก็เอ็งจีบลาหลอกสิเลย300จอมเลยเสียเลยลูยีท่องจอเลยอะคูยอบลาหลอกจันดิเลยอู้กั่นใหญ่เมนาก็ညိုးตัวเลยอะคูก็รอ150รอบไปสิดอเลยเปียจันเนลูดิก็ยอเตยลูโลตั้มมาไล่ไปเสียเลยโลเปียวพี่จ่าละเลยแม่เยโบไม่ซ้อนเนตกเลยอู้เยตาเมียอะกုံปาตัวเลยเสียเลยကျွန်တော်ရင်ထဲကိုဆွဲဆုပ်ထားတယ်လို့ခံစားရတယ်။ဖြစ်မှဖြစ်ရလိမ့်ဗျာ။ကျွန်တော်ဆက်ပြီးတော့မမေ့ဖြစ်တော့ဘူး။အနောက်နားပြီးတော့အလုပ်ဆက်လုပ်ကြတယ်။ဒီမှနဲ့စကားဖောက်လာသူကလှပေး။လာရအောင်။ဘာလဲကွာ။ညာကဦးတီပါနဲ့ဘာသွားလုပ်တာလဲ။ကျွန်တော်ကလည်းအကုန်ပြောပြတယ်။အယူတွေကွာ။ဘာကွာ။ငါကဘာယူလို့လဲ။မင်းကွာ။ဒီမရှိတဲ့တရားတစ်စီကိုများအရေးတကြီးသွားပြီးတော့အလုံးမရှိအလုံးရှာပြီးတော့ကျွန်တော်တင်းသွားတယ်လှပမင်းစကားကိုစင်ကျင်ပြောနော်မယုံလို့ရတယ်ကွာဒီဟာလှုပ်တာကောင်းတာပဲအပန်လည်းမကြည့်ဘူးစကားကိုတော့လက်လွတ်ဆက်ပဲမပြောနဲ့ကွာအဲ့လိုပြောကမှပိုဆိုးလာတယ်လာရမင်းကဦးတီပါကိုအတော်ယုံလို့လားကျွန်တော်ကလည်းဒီမှာလှပမြင်အပ်မမြင်ရဲ့နဲ့ရများစွာတရဝါဆိုတာဖះဟောခဲ့တာကွာမင်းဗုဒ္ဓဘာသာမဟုတ်ဘူးလားဟာဟာလာရောဒါဆိုမင်းကလည်းတရေရှိတယ်ဆိုတာယုံနေပေါ့ဟုတ်လားအေးကွာယုံနေဒါဆိုမင်းဆရာကြီးဒီဘာကိုညကြရင်ငါကိုတရေခေါ်ပြခိုင်းကြည့်ပါလားဟာဒီကောင်ကွာငါခေါ်ပြမယ်အတန်မရှင်ကကြုံဘာကြုံမင်းကတရေခေါ်ပြမလို့ဟုတ်လားလှပေမိတာကိုကြော်ဦးကပေါင်တူကိုဟန်ပါပါထိုင်ကနေအေးဟုတ်တယ်ဒါပေမဲ့ဒီတိုင်းတော့မရဘူးအလောင်းစားပါမှရမယ်ဒါမျိုးမှလှပေကကြိုက်တာကွာပြောစမ်းဘာကြီးလောင်းမှလဲနှစ်လေးတလေးလောင်းမယ်ကွာကောင်းပြီလေမ
งาตัวเย่ขอบยานายเองเมงาโกเสียลูกขอบีโร่เป็นไงที่งาดูเลี้ยวเย่หัวยาวิสาโกเลี้ยวไปยามเองงาชะดากูเลยยาไรนายามเองงาช่วยเมงูยาไรแทงกระบีโร่ไปลูกขอบีไปลูกเลยใจเด็ดตะโบดูเลยโจงาช่วยเมงูซีเมเอ็นอาบะขับไปเมกว่าสิ่งแรกลาบีตาสูอเชงะยาสันนายโอเคเร็วเนี่ยยาสันนายทุเรคามา แกโจ้ก็จะไม่เลยโอเคเลยโจ้ก็ไก่โม่ตะลงเนี่ยอมุ่นในทะเลอยู่เลยเชื่อมันในวัดสุเลยเตี้ยวแท้มันหนีเยอะนะเนี่ยจะนอนในไรบาลาเลยจะนอนกับโจ้กูไม่ยาโจ้เป็นมาตัวลงมาเลยจุนิสัตว์ท้าวตัวเมย์สักครั้งในเราเต็มมือไปรู้ในร้าวบ่อยยาวจะไปจุนิสก็หลุดหายจามนิสัตว์ตาแล้วแดงอาศัยอยู่ในห้องนั่งยาวแต่พอจุนิยาโจ้ก็ไก่โม่งงมองเลยไป อาจารย์ได้ลงท่าเรือชงงูไก่บ่หมอบเพ่นเดินลูอมุ่ยแรงใส่เด็กอมุ่ยแรงสุดตัวบางเสียดายซาสุดเดือดจะนอกาอีเชียโจ้เหม็นกิ้งสังกาเป็นเอกอะไรกว่าอมุ่ยแรงงานต้องจ้องเลยมโหงาจ้องเลยมโหไปเน่กูจ้องเลยมโหไปลูกหาจีเลยกว่าที่มาลายาเขาเนี่ยโตลาบิดอสกาจีสกัดเจดีฮัลโหลเล่นสมองโจ้ที่มาลายาตาสุราปานนั่นเลยเต้าจ่าเลยกว่า กันนั่งไงยอช่องดีกว่าโอบีเยสุรากายอพวกพวกเด็กพวกน่ะลิลิกว่าถ้าสุดตีเย่เนี่ยเปล่าเนาะตาเย่ตีเย่กว่าไอเดียวแบบไปเลยงั้นดูฮะช่องเอาบอลลีจะเซลก่อนถ้าจะเอาหัวแดงแสดงเท่านั้นใช่ไหมล่ะตรงตัวเด็กตรงไม่ลายอ่ะแบบล่ะข้างไงโอ้ตู้จะก้าวจังจะเนาะเอาแต่ตัดจุดต่อเลยเขาพาไปเสียเย่เลิกพาเสียโจ้ก็มือแดงอารมณ์งูมินี่เลย นี่บีดานเน่กาโลอาลงดีบอลละเดงาตัวเย่คอร์เมจันนโรงหันเลือดพัดสิโอทำมือได้หนาเด่นอะไรเดงยาบอลละเดงโจ้ก็ตานีตานานเน่เก๋ทีน้ำบ่อยจะมาในทางยากุนอ่ะร่างเราก็ตามมาขมยาจันนโรงเอาอ่ะตัวนึกว่าตัวจีมีเนี่ยมาดพิ้งแค่ดักหน้าจันนโรงเน่ลายเอาตัวสมุนไม่ได้ยักขมาเลยอาจีโซ่ของยีลานายลาบิดอโกเทมยาบะโจ้เบียวบีดานเน่เฮ้กองนี่ อมุ่ยได้มีกูเรียกติดใจจีจันนโรเลวเลียบอยู่ดูเปลี่ยนในจีเลยพาสูพามาไม่รู้ไปมาเลยโจ้ติดใจจีจ่าเลยกว่างานเราตัวเลยบีตีบีถ้าโจ้จะไม่ชี้ละตีใจมาลาบีก้าเอามีแน่แต่เนี่ยแบกมองทักกันเลยไปดูเลยโจ้ไม่ชอบมีเฮียอย่างเปรียบละไม่รู้เปลี่ยนตัวยังจะแกไม่ชี้อุสระงานกูเลือดดูยมีฮะโจ้คุยกันอยู่ไปมาเลยตีเย่ไม่ขอละ มาจ้าลงที่ไหนกว่างาขอไปไหมแต่เยสุราชีจะนอนที่ไหนรู้ปะอากงจีจีอามิเชเช่ลาบยาสามเอาบยาฮ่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 างาโกดูจีน่ะประตูเล็กกว่าเฮ้ฮ่าแต่งาจะนอนนอนจอดสิกางาเอสโลแต่งาอยากไปกดใจหนูเลยจีโดงูดูทันีเดไม่แม่เกาหลีงูดูทันีดาวงาไปแล้วมีชีเดแต่ถ้าเราได้มาทายในวิดีโอดันนับปากกาถ้าจะมีงูเท่าทาร์เร เขาง่ะคุยก่อนในยุคสมัยนี้ว่าลูกอาจจะจีเน่อาลงตีเลยบีถ้าก็ตีเย่โจ้ก็ไปปีบุชับไปเลยเด้ให้ก่อนเลยปาจีปาจีนี่อะไรปีปีโดนเลยกว่าไอ้เราไม่จีโดนเลยมั่วบุกว่าตีเย่ตีเย่โจ้ก็ชี้ตรงอ่ะอาลงก็สักครั้งก็เปลี่ยนไปเลยไปรูปไปตรงนั้นสักครั้งก็เปลี่ยนอะไรไม่ได้บุแล้วก็ไล่ไล่ตีเย่กันเลยแต่แล้วเนี่ยสักครั้งดีเล็กกันละเด้สักครั้งก็ยาวดอกอาลงก็โมจีบีแต่ดาวมันเนี่ยชัวร์เลย แต่ยังจีก็สักครั้งก็ยาวดอกจะทำอะไรแต่เทวีโมเบาชาเลยเท่านี้สักครั้งก็ปั๊บบีทับทางเท่าไหนเช่าเลยอุดีบาดาทาร์เลยไปยืนจูเรียชิดาจ่อแต่เทโกวินุยามะโป้มาโป้ดิฉันมาเบ้อุดีบาเดวงาเซนาร์เลยเฮ้ยรู้กองเลยดิมาปีละโอ้โหโอ้โหโลโลบ่าวมียาสักครั้งว่ามาจะเสียจีก็มาเปลี่ยนเมเน่มีวงเงินเท่าไหร่ยังลงจีเน่อยู่บิดอยากจีเน่อุดีบาก้า มาเจ้ามาอยู่ในแต่เสียจีเสียตัวไปแล้วคลีริโก้พอมีวันในไม่สวยไม่เมลี่เดมุโลคนลบไปเลยปะตุรุงอากูขอลาละเอาไปเลยคลีริก้ามาอยู่ในเดมุโลที่ที่เห็นคนลบไปว่าไม่สวยจีไม่สวยจีก็เจ้าก็พยายามไว้ผิวได้ไม่ถ้าบุอันยังไว้บ้างไหมอุดีบาสกาจาโร่แต่เสียงของยี่เย่ไม่สวยยาวยองตัวเลยเกาหลีลีที่ที่ขาเป็นเนาะน่าจะขาสุดเจ้าก็สูงมาสูงในเบี้ยก้าเจ้าใครเจ้าก็ตัวเลย
တဆက်ကြီးထွက်တော်ရနဲ့ကျော်ဦးကတွေ့တယ်မလားလှပြီဘာကိုလဲကျော်ဦးတရေကိုငါလက်တွေခေါ်ပြနိုင်တယ်ဆိုတာကျွန်တော်ပါစက်ကဘာမှမပြောပဲကျော်ဦးရဲ့နှောင်းကိုဖောင်းခဲ့တဲ့နေအောင်ရိုက်ချတယ်ပိုင်ဖုံးရောင်မှာတပတ်လောက်ကြာပြီးတဲ့နောက်ရွာကနေနဲ့တူတူရင်းနှီးသွားတယ်အထူးသဖြင့်ကျွန်တော်တို့ရဲ့ဘရုံ9ယောက်နဲ့ဆက်စွတ်တဲ့ကျွန်တော်ပလီပစာပြောတဲ့ကျော်ဦးအကော်အကက်ကောင်းလာတယ်လှပြီအကြီးတန်းနဲ့ဝတ်ဆွဲပြီးတော့ကျွန်တော်တို့အဖွဲ့ရဲ့ထူးခြားတဲ့အင်္ဂါရဲမှာရှမ်းမဆိုတဲ့အချောက်လေးတစ်ယောက်လည်းပါနေခြင်းဖြစ်တယ်။ဒီချက်ကိုတော့ကျွန်တော်တို့ဂျန်တဲ့လေးယောက်ကတညင်တညွတ်ထဲထောက်ခံတယ်။ရှမ်းမဆိုတဲ့အချောက်လေးကမိမနဲ့90ရာခိုင်နှုန်းဆင်းတယ်။ကျွန်တော်တို့လိုပူကောက်ကကင်တို့ဂလန်ဂလာမဟုတ်ဘူး။ငါးပေငါးအရက်ရှိပြီးခက်တဲ့တွေခက်ကြကြောအသက်20စကားပြောရင်ကြေးတိတ်မွေးပြီးပြုံးလိုက်တိုင်းမှာအချက်လေးနှစ်ဖက်တရိန်နှစ်ခုကသူ့မျက်နှာကိုမိမနဲ့တူအောင်ပန်ပုံးနေတယ်လို့ရှမ်းမကနံပါတ်ကြီးလုပ်သိများလာတဲ့ကျွန်တော်တို့ဖွဲ့ရဲ့ထူးခြားတဲ့အင်္ဂါရဲဆိုလဲအမှားဘူးပလီပစာကျော်ဦးကလာရောက်ဗာလဲကွာဥရီချောက်တယ်ကွာဟေးဘလို့ကြီးလဲကွာဥချောင်းရေးဆိုင်လဲကွာကျွန်တော်ကရွေးလိုက်ရအဲ့လိုပြောတာမဟုတ်ဘူးကွာစခန်းမှာနေတိုင်းငချောင်းနဲ့အလိုအချောက်တိုက်ပဲချက်စားနေရတာလုံးနေပြီအဲ့တော့ဟင်းစားရှာထွက်ရအောင်ကွာဖာဘလို့ကျော်ဦးမင်းကဘယ်ကိုဖယ်နေနေနဲ့ဘယ်မှသွားပြီးတော့ဟင်းစားရှာမှလဲကွာငါညာကအုတ်ကက်စီမှာပိုက်တပုံတောင်းထားတယ်ကွာရေရှင်းငါရှိတယ်မနဲ့တည်ရတဲ့ချိန်ရှေ့ကကွင်းလေးကိုသွားထောင်းမယ်ကွာဘယ်လိုလဲကျွန်တော်ကကျန်တဲ့သုံးကောင်ကိုလှည့်ကြည့်တော့သုံးကောင်စလုံးကခေါင်းကြီးကတယ်သဘောတူတယ်ညာဘက်ရောက်တော့အဖွဲခေါင်းဆောင်ရဲ့ခွင့်ပြုချက်ကိုတောင်းခံတယ်ဝေးဝေးတော့ရှောက်မသွားနဲ့ကွာဟုတ်ကဲ့ဆရာကြီးဒီနားထဲမှာဗျကျွန်တော်တို့ငါယောက်ကပိုက်တပုံရေကိုင်းပုံတလုံးနဲ့ကွန်ဘက်ကိုထွက်လာတယ်။ကျော်ဦးဒီအကွက်ကိုစမ်းကြည့်ရအောင်။ရေကပေါင်လေးလောက်ရှိတယ်။ထိုက်တော်အတွင်းမှာလေလံအကျဲလေးပြီလောက်ကိုရွေးချက်ပြီးကျွန်တော်ကရှိကနေငုံဆိုင်တယ်။ကျော်ဦးကပိုက်လိုက်တန်းတယ်။ဖော်သူလေးတွေပါလာကြအောင်ငါတို့မတို့ဖော်မကြည့်ပဲသိနိုင်တဲ့73ခွင့်နိုင်လုံပိုက်မျိုးစားဖြစ်လို့ပိုက်ချပြီးတော့7မိနစ်ခန့်စောင့်ကြည့်တယ်။မထူကြ။ဒီချိန်မှာကျွန်တော်ကအကျန်တစ်ခုကိုရတယ်။ကျော်ဦးပိုက်ကိုလဲထားပြီးတော့ဒိုးအားလုံးထိုက်တော်တွေကိုစီဝိုင်းပုံလက်ချောင်းမယ်လို့အကြံပြီးတော့ချကွာကျွန်တော်9ယောက်လုံးဆက်ဝိုင်းပုံနေရာယူပြီးတော့ဝိုင်းချောက်ကြတယ်တပုံပုံတပတ်မတ်နဲ့ဟာတိုးကုန်ပြီကွာတိုးကုန်ပြီချကွာဘရဲ့ပေါ်ဒီအားလုံးရုံရင်ခံစားဖြစ်ပြီးငါးတွေစုပြုံတိုးနေတာတော်ပြီဟဲ့တော်ပြီလုံတော့ပြီပိုက်ဖို့ကြမယ်ကျွန်တော်ကရှည်ဆုံးကနေပိုက်အချင်းတွေကိုမကြည့်တော့ကပ်ဘလူးငါးတွေနဲ့လက်တလုံးခန့်ပင်လယ်ငစင်ရိုင်းငါးတွေကမြင်မကောင်းအောင်ပိုက်မှညှိနေရကျော်ဦးကဖြုတ်ဖို့ပြင်တယ်ကျွန်တော်ကတားလိုက်တယ်မဖြုတ်နဲ့ကျော်ဦးအချင်းကုန်နဲ့ကွာပိုက်ကိုတေချာပြန်ရုပ်စကန်းကြမှာဖြုတ်မယ်အနည်းနာမှာကရုတ်ပင်ခိုင်ခိုင်ခုတ်လိုက်ပြီးတော့တဘိုးတစ်ချောင်းကျွန်တော်လုပ်တယ်အဲနောက်ပိုက်ကိုလဲမှာကြီးလိုက်ပြီးကဲလှပင်နဲ့ဝတ်ဆွဲထန်းကွာစကန်းကလူတွေကလည်းကျွန်တော်တို့ပြန်လာကိုကြည့်ပြီးတော့လုံးပြောင်းနေကြတယ်အကြောင်းကယနေ့ညစာနဲ့မနေ့ကတနေ့စာဦးစိုးစင်းမဲ့ဟင်းကောင်းဟင်းလျာကိုရှာဖို့တင်ရမယ်ရေးကြောင့်ဝမ်းတန်နေကြတာညာဘက်ရောက်တော့စောစောအိပ်ရဝဲကျွန်တော်ကမိကနဲ့အိပ်ပေါ်သွားပြီးတဲ့နောက်အတန်တန်ကြားလာကြောင်းလန်လို့တော့ရအမျိုးသမီးတူရဲ့ငုံချိုက်တန်းဘေးနားမှာအိပ်နေတဲ့ကျော်ဦးကိုလက်တော့ပြီးကျော်ဦးကလည်းနှုံးနေပုံရတယ်ကြားလာကျော်ဦးကြားတယ်ကွာမိမတယောက်ငုံနေတဲ့တန်းဟုတ်တယ်ကြည့်အောင်ကွာကျွန်တော်နဲ့ကျော်ဦးရွေးဖြင့်တဲ့လေဝင်ပေါက်စစ်ကိုဆွဲခွင့်ပြီးကြည့်တော့အလားတုံးကတွေ့လိုက်ရတဲ့ပန်းရံဝဲသူတို့သမီးဝစ်ဆောင်တဲ့မျိုးသမီးစကန်းကုံအောက်ဘက်ကကန်းဆက်ကြောက်တုံးတစ်ခုပေါ်မှာထိုင်ငုံနေရမြင်ရတယ်။တရေရှိတာငါတကယ်ယုံသွားပြီကွာ။အမလီယုံငနဲ့လန့်သွားတယ်။ဟာလာပြီကလားနာမပြောမစုံနဲ့ညလိုက်တာကွာ။ငါလည်းအဲ့ဒီအတန်ကြားလို့နားဆွင့်နေတာကွာ။မင်းတို့ထားကြည့်တာမင်းတို့လိုက်ကြည့်တာ။ကျွန်တော်နှစ်ယောက်နဲ့လှပြေစကားပြောပြီးခုနမင်းကလေးကိုပြန်ကြည့်တော့ဟာအတော်လှတယ်နော်။ကျွန်တော်ဘက်ကိုလှလိုက်တဲ့မင်းကလေးမျက်နှာကအတော်လေးကိုလှပါတယ်။နားတိုင်းမျက်ခုံးမျက်လုံးနှက်ခမ်းအပြစ်ပြောစရာမရှိ။တော်တော်လှတယ်မင်းကလေးကွာ။ကျော်ဦးကရေရွရ။ဒါပေမဲ့မင်းကလေးငယ်ကအနေငယ်ပူဆွေးနေတဲ့အငွေသက်တွေသူ့မျက်နှာမှာပေါ်လွင်နေတယ်။ကျွန်တော်ကြည့်နေတော့မှပဲမင်းကလေးကတစ်ချက်ရှက်ပြီးငိုပြီးရေထဲကိုကုန်ဆင်းလို့ကြောက်ကွက်သွားတယ်။ဟာ။သွားပြီကွာ။တခါမှစကားကိုစိုးတည်ကောင်းနေမဝေပန်တက်တဲ့ဝက်ဆွေကအဲ့ဒါရေသူမဟမ်တေးလိုက်ပါလားကွာမိမေကြီးတော့ရေသူမဆိုရင်
သူတို့သမီးဝတ်စုံဝတ်မလားဘဲကရမလဲကျွန်တော်စကားကြောင့်ဝတ်ဆွဲပစက်ပိတ်သွားတယ်ကဲကဲကဲပြန်ရေးကြမယ်အဲ့ညာတော့ကျွန်တော်တို့၅ယောက်လုံးတက်ညီလက်ညီဖျားရှစ်ကိုလို့ပြန်ပြီးတော့အိပ်ပစ်ခဲ့တယ်ဒီလုံးနဲ့လိုင်းဖုံးရွာကိုရောက်ခဲ့တာ15ရက်မြောက်နေ့ကျွန်တော်တို့လုံအားပေးလူငယ်ခွဲကရွာဦးဖုံးကြီးချောင်းကိုပြန်လဲအသစ်ဆောက်ပြီးသွားပြီတက်တာကြောင့်ဖြစ်ပါတယ်လက်သမားဆရာကြီးဦးလက်မြန်ရဲ့ကိုကဲမုံနဲ့ချစ်လေးတည်တတ်တဲ့အလျားပေ20 40ကျောင်းတော်ကိုဆက်ရက်နဲ့အပြီးစောင့်နိုင်ခဲ့ပြီးကျောင်းအတွင်းကစီရီကလည်းမှုန်တိုင်းတန်ကြောင်စိတ်မှုတော်နဲ့ထီတော်မြေခါခဲ့ရတာကြောင့်အသစ်ပြုတ်ပြင်ပူဇော်ရမယ်အနေထားရွာလေးကြီးဦးကန်နဲ့ရွာသူရွာသားတွေရဲ့ကျေးဇူးတင်တဲ့မျက်လုံးတွေကပုံမှန်ပြနိုင်အောင်ထီတော်တင်မဲ့စီရီငုတ်တို့ကကြန့်ရှိနေပြီးရွာလူကြီးဦးကန်ကလည်းထီတော်တင်မဲ့ရွာဦးကျောင်းစီရီကိုကြည့်ပြီးတော့စိတ်မကောင်းဖြစ်နေပုံရတယ်။ဒါကိုမြင်ရတဲ့ဆရာကြီးဦးကျော်ရွှေကဦးကန်ထီတော်ကိုပြန်နေခြင်းနဲ့မို့လားဆရာကြီးရဲ့ကျွန်တော်ပါစက်ကပြောထားနိုင်ပါမလားဆရာလေးတို့အကူအညီတွေကများလို့နေပါပြီဗျာနောင်ရွအခြေပြန်ချမှာပဲထီတော်အစ်တင်မှုစူးစမ်းပါတော့မယ်ဦးကန်တူဝေမယ်ဆိုလဲတူဝေတော့ပါတယ်ဇေဒီက9000ပြည့်ဇေဒီမဟုတ်ဘူးညာတော့36000အမြင့်ရှိတဲ့ဇေဒီကြီးဖြစ်ပြီးဇေဒီကြီးအတွက်ထီတော်ဆိုတာတော်ရုံလုံးနဲ့ရမှာမဟုတ်ဘူးဒီချိန်မှာပဲဆရာကျော်ချွေဆရာပင်စလုံးကတက်မ66ရဲ့မူကြီးဖုံးဆက်လာတယ်ဆရာနဲ့ပြောချင်လို့တဲ့အတင်းကျုပ်ကကံယူရန်ဖုံးတလုံးကိုထည့်ပေးလိုက်တယ်ဖေးထည့်စရာမလိုဘဲနဲ့နိုင်ငံတော်ရဲ့ခွင့်ပြုချက်နဲ့ဖရီဆက်လုပ်ရတယ်အေးအေးဆရာကျော်ချွေဖုံးကွက်ကိုယူတယ်ဟယ်လိုပါဆရာကြီးကျော်ချွေဆရာကြီးတို့ဖို့အဆင်ပြေလားဟုတ်ပြေပါတယ်ပါဘာလို့အတားရှိလဲပြောပါတခြားတော့မရှိဘူးပါဗျာတခြားမရှိဘူးဆိုတော့တခုတော့ရှိတယ်ပေါ့ဘာမှအာမနာနဲ့ပြောခမရကျေးဇူးကျုပ်ပေါ်ရှိတယ်မဲတော်တိုက်ပွဲမှာဆရာခမရကျုပ်ကိုကယ်တာအသက်ရှင်ဝင်ရခဲ့တာအခုကျွန်တော်တခုခုတော့ဆရာကြီးကိုကူညီပြစေဒါဆိုလဲတခုတော့ကူညီပါပါတခြားတော့မဟုတ်ဘူးကျွန်တော်တာဝန်ကျနေရလှိုင်းဖုံးရွာရဲ့ရွာအောင်ကျောင်းစီဒီအဲ့ဒီအတွက်ထီတော်အစ်တပြန်လဲတင်နိုင်မှုအကူအညီတောင်းမရစေအရင်ထီတော်ကမှုန်တိုင်းကြောင့်မြေခါခဲ့ရပြီ။ဗျာဘလို့ဆရာကြီးဇေဒီတို့ကထီတော်ဟုတ်လား။ဟုတ်ပါလေပါ။ဒါနဲ့ဇေဒီရဲ့ဘွဲ့နာမည်ကရောအာလောကဇေဒီပါပါ။ဗျာဆရာကြီးခမပြောတာတွေမှန်မှန်မှန်။ဇေဒီနဲ့လိုက်တိုက်ပေးဗျာ။ဗျာဒီတကအံဩသူကဆရာကြီးကျော်ရွှေဟုတ်ကဲ့ပါဇေဒီရဲ့ညံတော်က36000ဟုတ်လားအဲ့နောက်ကြာမောက်ကြာလန်းဖောင်းရည်ပြစ်စင်ရန်အစားရှိသဖြင့်ဇေဒီကိုကြည့်ပြောနေသလိုအဲ့မှာမူကြီးကအလွတ်ရွတ်တယ်ဆရာကြီးဦးရွှေရဲ့မျက်လုံးကပြူးတက်ပြူးလာပြီးအားလုံးရဲ့အာယုံတွေကဆရာကြီးကျော်ရွှေစီမှာအကုန်မှန်နေပါအဘကဘလို့သိတာလဲကျုပ်ပြင်စလို့ရောက်ခရေကညာတိုင်းမတက်ဇေဒီပြဇေဒီထီတော်မြေခနေလို့ယောဂီဖိုးတို့ကပြုတ်ပင်ပေးဖို့အိမ်မက်ပေတိုက်တုံးနေတဲ့ဇေဒီအခုများတော့တိုက်တိုက်ဆိုင်ဆိုင်များဆရာကျော်ရွှေနဲ့ကျုပ်ရဲ့ပဋ္ဌာန်းဆက်ပဲဗျအဲ့ဒီထီတော့ကျုပ်လှူမယ်ကျုပ်သားများတွေလန့်ခေါအောင်မယ်အခုကြချင်းကျွန်တော်ရဲ့ကိုရီးယားရှိကိုလွှတ်လိုက်မယ်ဇေဒီရဲ့ထီတော့ကိုပန်းထဲမှာအပ်ဖို့တွေ့ရချက်ရမယ်ကျုံမင်းမကိုတခါတည်းမာလိုက်ရမှာဗျပြီးတော့ဆရာတို့မပြန်ခင်ရေတချအမိလုံးမယ်ကဲဆရာကျော်ရွှေဘယ်လိုသဘောရလဲဗျာအဘရေတာတို့သုံးညီဝမ်းမြဝမ်းသာခေါ်ပါလေဗျာဆရာကျော်ရှိရဲ့ပြန်လေဖောက်တဲ့ချမှုကြောင့်အားလုံးဝမ်းသာသွားကြတယ်ရွာလူကြီးဦးကန်နဲ့ရွာသူရွာသားတွေကတော့မျက်ရည်စားတွေနဲ့ပြုံးနေကြတယ်ဩဇေဒီကြီးရဲ့ထီတော်အတွက်အလှူရှင်ပေါပေါက်ခဲ့ပြီကိုယ့်ကိုယ်တက်တည်ဖို့ကြိုးစားတဲ့လှိုင်းဖုံးရွာသားဒီညတော့ကျွန်တော်ငါရောက်ဦးကန်ရဲ့အိမ်ကိုထုံးစံတိုင်းပဲအလဲထွက်ခဲ့ကြတယ်ဦးကန်ရဲ့တူမနှွေတွေကလည်းကြည့်ပေါ်ရှိပေါ်မဆိုးဘူးဆိုတော့ကဲလာကြဆရာလေးတို့အဖန်ကြီးလေးတောက်ကြအောင်တောကြခဏန်းပြုတ်ကြတော့မယ်ဗျာဘလို့ခဏန်းပြုတ်လဲဥကံပြီးမှရှင်းပြမယ်ဆရာလေးဟုတ်ကဲ့ဆရာလေးတို့ဖွဲ့ကိုတရားလုံးကကျေးဇူးတင်နေကြတာဗျာဆရာလေးတို့ကြက်ချင်နေဖွဲ့ရဲ့စိတ်တက်တဲ့အကူအညီတွေကိုလေးစားစွာတီးမှတ်ပြုပါတယ်တလားဆိုတဲ့ကလာကလည်းအကြသလားအနေစင်းရဲ့အစစင်းရဲ့ရာသီဥတုကြမ်းတဲ့ကျွန်တော်တို့ဒေတာကိုချေချနိုင်မှုဆိုတာ
တယုံစိတ်တဲ့နဲ့မှမရတာလေ။ဟောဟောဟူရာကျွန်တော်တို့ဥဒုဆိုတာတနိုင်ငံထဲမှာအတူနေတဲ့တမီတဲ့နေတည်ရတဲ့တော့တနိုင်ငံသားတွေပြာတဦးဒုက္ခတွေ့ရင်တဦးကဖေးမှာကိုညီရမှာဒါကပြီးတော်ဆုံးစိတ်တက်ပဲလေအခုဆိုနိုင်ငံတကာကပါဒီလေဘေးတဲ့ဒေသတွေကိုအကူအညီမျိုးပေးကြပြီဒီလိုချင်းနေမျိုးမှာနိုင်ငံသားဖြစ်တဲ့ကျွန်တော်တို့လိုလူငယ်တွေကလက်ပိုက်ကြည့်နေရင်ကမ္ဘာအလှမ်းမှာအထင်သေးခင်ရမယ်ကုံကုံပြောရရင်တော့ကိုညီချင်းလို့ကိုတမင်မရောက်ရအောင်လာတာဦးဆရာလေးတို့ရဲ့အယံဝန်းတာပါတယ်ခဏပြုတ်ရပါပြီရွေနေရတဲ့ကျွန်တော်တို့အားလုံးမိဖို့ချောင်းဝါကိုကြည့်လိုက်ရဟောထွက်လာပြီလေမန်းကြီးထဲမှာငွေထဏနှောင်းနဲ့ကဏန်းပြုတ်သုံးကောင်ကျွန်တော်တို့ဝိုင်းလေကိုချလာတယ်ကြီးလိုက်တဲ့ကဏန်းကြီးတွေအချင်းဆက်လက်မလာလုံးဝမရောနိုင်ဘူးလက်မတွေကိုကျိုးနဲ့ချီထားတယ်အားလုံးကတယောက်မျက်နှာတယောက်ကြည့်ပြီးစားလေဆရာလေးတို့နွေနေကိုယ်တိုင်ချောင်းမှာထောင်ထားတဲ့ကဏန်းတွေအသေးချာပြုတ်ထားတာငါးယောက်စလုံးကလက်ဖျားနဲ့မတို့သေးပဲမျက်လုံးပြူးကြီးတွေနဲ့တယောက်ကိုတယောက်ကြည့်ပြီးလိမ်မန်းတွေကကဏန်းကြီးတွေကိုကြည့်လိုက်နဲ့ချွေးတွေဆုပ်လာတယ်နွေနီးကနှခမ်းလေးဆိုပြီး"ဘာလဲ။ဆရာလေးတို့ကနွေနီးကိုစေတနာကိုအတိမမပြုတ်တာလား။အေးလေ။ဆရာလေးတို့ကဒီလိုအောက်ကျတဲ့အစားစားဖေးစားကြမှာမလဲ။ဒီလိုဆိုပြီးတော့မျက်ရည်ဆိုးလာတယ်။ဒီတော့မှအလုံးကတက်ပြတ်တလဲဖြစ်ကုန်ပြီ။ကျွန်တော်ကပဲ"ဟာမဟုတ်ပါဘူး။မဟုတ်ဘူးညီမ။အဲ့လိုတဘောမဟုတ်ဘူး။ဒါဆိုဘယ်လိုတဘောလဲ။ကျွန်တော်ကတက်ပြင်းတစ်ချက်ကိုရှိုက်တယ်။ဟုတ်ဟုတ်လေ။ဒီကဏန်းလေးကိုဘယ်ကနေဘလို့အစားပြုတ်ပြီးစားရမလဲဆိုတာကိုစဉ်းစားမရလို့ပါစားရောက်တဲ့ကအပြုံးဆိုတဲ့သူနဲ့မသက်ဆိုင်ဘူးလို့ပြောစမှတ်ပြုတ်လာအောင်လို့မှုံကုတ်ကုတ်ဖြစ်နေတဲ့ဥက္ကံကပါကျွန်တော်တို့အဖြစ်ကိုကြည့်ပြီးအားရပါရရင်မောတယ်ဟုတ်တာပဲ sorry ပဲဆရာလေးတို့ခလေးမကနန်းကိုခုံခွာပေးလိုက်အောင်နွေနီးကပြုံးစစ်စစ်နဲ့လေမန်းနဲ့ကကနန်းရဲ့ကြောခုံကိုလက်နဲ့အုပ်ကပြီးတော့အသားလေးခွာပေးတယ်အစီတပြားသားမှပါတဲ့ပင်လေကနန်းပြုတ်ကအသားကြီးပဲစားလို့ရပြီဆရာလေးဒီတခါတော့ကြော်ဦးကလက်တူတယ်လာရအောင်မင်းကဒီထဲမှာအကြီးဆုံးမင်းရင်စားတေဟနန္ဒီယကြော်ဦးစဉ်စ်တာကျွန်တော်သိတယ်စိတ်ထဲကသူ့ကိုကြိမ်လိုက်ရခြာပြီးတဲ့ဆုံးနဲ့အသားနဲ့နဲ့ဖဲ့ပြီးရှာဝတ်တန်းလိုက်ရဟာထူးကြတဲ့ရတာကရှာဝတ်မှာစိတ်သွားတယ်ကျွန်တော်လျှောက်ကကျွန်တော်အချင်းတွေကိုစောင့်ကြည့်ပြီးကြော်ဦးကမျက်ကုံးလှုပ်ပြတော့ဘလို့နေလဲဆိုတဲ့သဘောကျွန်တော်ကခေါင်းငိမ့်ပြရတယောက်တစ်စုံအလှက်ကြစားတယ်အဲ့ဒါကိုကနန်းအမလို့ခေါ်တဲ့ဆရာလေးအရန်စေးကောင်းတယ်စားလို့လည်းကောင်းတယ်ဒီထီကတော့ဈေးသိမ့်မရလို့စားလို့သိမ့်မကောင်းဘူးဒါနဲ့ဦးကန်းကနန်းကိုအတီးမှဘလို့ခေါ်လဲကနန်းမကဖိုက်မှာအမဲဆက်တွေပါတယ်အတီးကမပါဘူးအော်ကျွန်တော်တို့လည်းစားကောင်းကောင်းနဲ့ဝိုင်းစားလိုက်ရကနန်းခုနောက်မှဝါလို့မရလို့ထားလိုက်တာစားလို့တော့လို့လက်စားတက်လို့လည်းပြီးဦးကန်းရုပ်ဦးကန်းဟေးဘာလုပ်လဲကွာရွာသားတို့ဦးရဖော်ရနဲ့အိမ်မော်ကိုပြစ်တက်လာတယ်။ထွေးမောင်ထွေးမောင်ဟာငနဲ့ပြထွေးမောင်ဘာဖြစ်လဲပြောစမ်းဟိုဟိုထွေးမောင်လေးဦးသက်စီလေးတောက်ပြီးတော့တတိလင်းနေတယ်။ဟေးအခုဘယ်မှာလဲသူ့အိမ်မှာဟာဒုက္ခတွေတော့ဖြစ်ကုန်တော့မှာပဲဦးကန်အိမ်မော်ကဆင်းထွေးမောင်အိမ်ကိုပြေးတယ်ကျွန်တော်တို့နောက်ကလည်းပြေးလိုက်ရတယ်အခင်းပြေးတဲ့နေရာရောက်တော့ထွေးမောင်လဲနေပြီးပါဇက်တဲကနေအမြုပ်တွေထွက်နေပြီကျွန်တော်ကပဲထွေးမောင်အစိတ်တောက်ပြီးတာဘလောက်ကြာပြီလဲငနဲ့ပြလို့မိတော့10မိနစ်လောက်ရှိပြီဆရာလေးဟာဒါဆိုလုံးဝရနိုင်တယ်ကျော်ဦးထွေးမောင်ပါဇက်ကိုဖြည့်စမ်းကျွန်တော်ကရေလောင်းထည့်တယ်ပြီးတော့ထွေးမောင်ရေဘက်ကိုလက်နဲ့တစ်ချက်ပြင်းပြင်းလေးဆောင့်ဖိတယ်ပြီးတော့ထွေးမောင်ပါဇက်ထဲကနေညွညွရေတွေထွက်လာတယ်သွေးစားတော့မပါသေးမဖြစ်ဘူးဟိကောင်လှပြင်နေဝက်ဆွေစခန်းကိုရောက်အောင်လို့ဝိုင်းထားစမ်းဟိုမှာဆရာဝန်ကိုတက်ထွေးစီအချိန်မီပို့မှရမှာကျွန်တော်တို့ထွေးမောင်ကိုဝိုင်းမှပြီးတော့စကန်းကိုတအားပြရတယ်စကန်းကိုရောက်တော့ဒေါက်တာတက်ထွေးကအစွမ်းကိုကူတယ်ရွာသူရွာသားတွေပါအကုန်လုံးနေပါစကန်းကိုရောက်လာလို့မိနစ်20ခန်းကြာတော့လူနာချင်းတွေကစိတ်ချရပြီလို့ဇယဝန်ကပြောတာကြောင့်ကျွန်တော်အားလုံးနဲ့တက်ပြင်းချနိုင်တယ်ကိုလာရောင်တို့ရဲ့ရှေးဦးသူနာပြုစုတာလက်ဦးသွားလို့ဒီလိုမဟုတ်ရင်တော့လူနာအတွက်မျှော်လင့်ချက်မရှိနိုင်ဘူးကျွန်တော်ကလှည့်ချလိုက်တယ်ဒါကကိုငနက်ပြကောင်းလို့ဗျသူသာလာမခေါ်ရင်ကျွန်တော်တို့လည်းသိမှာမဟုတ်ဘူးရွာလူကြီးဥကန်ကဆရာလေးတို့ရဲ့ကျေးဇူးကိုဒီတတမေ့နိုင်မှာမဟုတ်တော့ဘူးယားဟောဥကန်ယားနိုင်ဘွယ်တော့ခြာတော့ဖေးမောင်တတိယလာတယ်ရေးပေးပါဗျာဆရာဝန်ကကောင်းချင်းပြတာကြောင့်
เสียเจ้าชีก็ยืนในใจเดียวพี่รอช่วยมองงานกูดันจีเน่จะนอนเตจีเน่เปล่าจะนอนเตเปล่าสิฮะจะนอนไม่มาไม่ใช่เดี๋ยวว่ามาไม่ได้จะนอนผู้เปล่าตู้นอนกูไล่ไหมมาหกดาช่วยมาผู้กังงานวันเปล่ารอเมื่อแต่กูจูซาปนักเกิดทะเลดีเสียลีดีกูเลยอาหนาวช่วยมาเปล่าช่วยมองเมียลงพูดจีเน่พี่รอเสียลีดีกูต้องมาเลยเปล่าจะนอนปลุกมาพี่ลูกมีอะไรวะ เก็บบาดเสียจีเจ้าชีก็ช่วยมาไม่รู้เลยมีอะไรจงกุ้งอะไรไปช่างหัวเปียกว่ามาดูเลยมีอะไรขึ้นซาเปียวเปียวเปียวไม่เปียวจะน้องเปียวไม่เปียกเองจะน้องบัวอะไรก็อภิปรายทักกอดตัวเลยจะน้องไม่มาเหยียบปงกูเสียกูตัวดูเอี่ยมจ้าไหมช่วยมองอ่ะตัวอีกกะเทก้าตัวไม่มาทับปงกูทบีเสียเจ้าชีวปีเดน้องเปียวเลยจ้าจีโดน้องสองปงยาวหลาละก้าจะน้องรู้พูดอะไรทักกู ง่ายเอาลงเปลี่ยวมือจีเลยฮะเฮ้ปงนี้ก็ตั้งยังวุ้งส่งเลยทุกตัวมีก็มองนั้นยากาตุนเนี่ยพี่ฟิล์มมีวุ้งส่งอ่ะลงเงินได้ได้สิโก้แรงพงยากาเอ็งจะต้องยากันสิเลยซีวายตอนนี้ในยอดเดียวเลยลงเงินเนี่ยแต่งงานลงเงินหมดเดือนลงกันมีตอนตัวอู้กูเลยก็เสียก้าเนี่ยเอ็งก็เนี่ยเศรษฐีไปสัญญาเลยจ้าจีโมเรนข้าสบายสบายบีร์เนี่ยจ้าลูกคนเนี่ยเป็นเนี่ยเป็นส่วนตัวปงเนี่ย เลยกูเนี่ยมาแท้ๆมึงไม่ชอบพี่เลยพี่ได้ก็มาผสมตั้งยาราจ้าสบายเนี่ยผสมมึงเงินมึงอยู่ยาจ้าเลยที่แท้มาทุจริตมีตาสุดที่ร่างกันรอช่วยมองดูมีตาสุดไปภาษาไอ้กันใช้มีรอแต่ชาเลยรู้ผสมมึงไม่ชอบเลยที่แท้นะอากูตุกเก่งเงี้ยสิว่าใช่จ้าเลยช่วยมองงานแต่อุดรอตาพี่ไปเลยมาเลยรู้ยังมึงตัวเล็กพี่เลยเนี่ยสิ่งแรกก็ยังพ่อมาพี่ไม่ไปปฏิบัติสับไปดีกู เส้นสิบุกยาก็ยังพ่อมาไปพัฒนาจีนงูเอาไม่ได้ฟิล์มมองเส้นสิ่งนี้ยังมาพากินพิทูเล่ได้มาสบายใจเนี่ยปกติเตะส่งตัวราจาลูกวิเล่ก็ไม่กลัวจุดเด็ดตากันตัวเช่นไรอากูรอดฟิล์มมองเดียวยังไม่ตู้สุดเลยว่าก็กำลังไกลมาเลยเนี่ยชิดตัวพิจาร์ข้าเลยจบีทีนี้สบายใจไม่เนาะลูกจีมีบาร์ดีสิมาคุณดาวลูกน้าอู้แต่พอดูแลเธอผู้ส่งเบียร์แค่เด็กสบายใจไม่ได้เช่นมารอ ลูกจีมีบาร์ดีสิที่ไปจ่ายเลยค่ะแต่ย้อนหลังนี่ตีเด็ดต่อตัวเองตีเด็ดหมดลูกมีบาร์ดีก็จีบอยู่เว้ยคุณอยู่จ่ายเลยอยากดูอยากได้กันเลยช่วยมองหน่อยยังไม่ตัวยังไม่กล้าบอกด้วยลูกเลยเดินไม่เชี่ยวคุณยิ่งจ่ายอ่ะพ่อแม่ก็พี่สมิงขันยาเทวาเลยไม่กล้ามาได้จีพี่สิตัวเลยกูถุยพี่เลยยังไม่เอ๊ะขโมยใจเลยรู้ตัวมีวุฒิสงฆ์เพียงวุฒิยามาเลยกูถุยเดียวชิดตัวพี่ไม่รู้จีเลย จะไม่งานลาบิดาบากว่าไปยังพี่เบียร์ลาบารีเฮ้ไม่ยาวเนาะกูทุยยืบิดาเว้ยไหมโอเบียเอ็มอ่ะกูเซนาบิเม่ช่วยมองเดียวเช็ดตัวกูติดชาจีบีไปยังลิโซโปลาเมทเนาะไปยังลิไปยังลิกว่ากูยืดเฮ้กูทุยกับโดไลจ้าไปยังอะไรลิจะไม่ติดใจจ้าไปยังเฉดยิ้มเย่กูทุยยังอยู่ในกองทุนอะไรเช็ดตัวกู กูทุยกับยูอาตอนนี้พัฒนาเลยดีใจงากูทุยเนี่ยยังไม่ตัวเย่จะชวนจีนูเสียน่าเศร้าเชิงลีเวสุดาชิดตัวหนูตีกันมาไม่เข้าบุเชิงงานนั่งทำชิโกเน่ไม่ละเลียนเน่กูทุยเนี่ยยังไม่ตัวเย่เมื่อไงเอ็กซ์มวยซานิมูลีวัตานะสลาบิดากะเย่บอทเทียนเน่มองในตาเลยกูทุยยังไม่เจ้าเลยจ้าเนาะ ยังไม่รู้ด้วยตัวข้าอยากดมเองเนี่ยมาเจ้าบ้านเนี่ยยังไม่เห็นห้องน้ำสุดาอากูรู้เป็นอะไรทั้งเลยด้วยจงดูในใจว่าเส้นผิวต้องมาว่ายังไม่รู้เจ้าเลยกูยังไม่ใส่ด้วยยังงูเลี้ยนเลยเด็กกูพี่ยังไม่รู้ตีมาเว้ยยังไม่หยาเมื่ออุ้มชัวกว่าอากูเดียวลงชีเลยป้ามาอ้ามันเงี้ยเขาไปละแต่รู้ตาถุยมองอ่ะไปยังแต่รู้ตาไม่เลยยังไม่ตัวกูเจ้าหน้าจอเนี่ยพัดอะไรไม่ร้านยังไหนงานอะไร ลีใจน้องตีตาตาเนี่ยเจ้าหน้าเลยชวนลูกจีอุกังอ่ะลีลีใจเนี่ยองมาน้องพ่อบุญเนาะก็ยังงูกูเปียกยาเนาะมันเช้าใจน้องในใจขนาดเลยเจ้าช่วยมองในยิ้มเหม็นตัวเรียนเหม็นกันแล้วมันได้จีก็อยู่เลยตัวเลยอยู่เลยตัวเลยมันได้จีกูจีบีช่วยมองในยิ้มเหม็นตัวเสียมาก่อนพี่เนบีทำไปไม่ปลุกมามันตั้งไหนลีใจน้องอ่ะย้อมมาตัวไปกูไปดูเจ้าหน้าเลยโอ้ยก็
တနအီကို80နုံကန်ကျန်းလာပြီးအင်္ဂရီတလုံးမိတလုံးပြိုလဲကုန်တယ်။လေနဲ့ပါလာတဲ့အပျက်စီတွေကဖြောင်းဖြောင်းနဲ့ထွေးမောင်တို့ခေါင်ပေါ်ကနေကျော်သွားတယ်။ဥကန်ကဟေးအားလုံးဒီမှာမနေကြနဲ့တော့ဖုန်းကြီးကြောင့်ကိုပြေးကြတော့ထွေးမောင်တို့ပါဝင်ရွာသူရွာသားတွေကရွာဦးဖုန်းကြောင်စီကိုပြေးကြတယ်။မိုးကလည်းမညမတာမုံတိုင်းနဲ့အပြိုင်ဆဲတဲကြီးမကြီးရွာနေရမိုးကြိုးကလည်းစမပြက်ဖြစ်တယ်။ကဘာပြက်နေတယ်လို့ပဲမောင်မိုင်းနေတဲ့အမောင်တို့မိုးတက်လေတဲ့မှာရွာသူရွာသားတွေကအားလုံးဖုန်းကြီးကြောင့်မကိုအရောက်ပြေးကြတယ်။မပြေးနိုင်တဲ့တကြီးရိုးတွေကတော့ရွာထဲမှာကြံနေတယ်။ကြောင်းမကိုရောက်အောင်တက်ကြတော့အားလုံးဒီပါဖုန်းကြီးကြောင့်မရောက်တဲ့အခါမှာဦးကန်ကကြောင်းတကားမကြီးကိုဆော့ပိတ်တယ်။ခဏကြာမှတော့လေးတိုင်နှောင်ကခဏရက်သွားတယ်။ဟေးလေးတိုင်နှောင်ကြာသွားပြီ။ဗဒင်းတကားဖွင့်ကြည့်တယ်။ဆရာတော်ရဲ့အမိန်ပေးတဲ့ကြောင်းဦးကန်ကြောင်းဗဒင်းကိုဖွင့်ကြည့်တော့ဟာဦးကံမြင်လိုက်ရတဲ့အရာက15ပေကအမြင်ရှိတဲ့လိုင်းကောင်းပြူကြီးတွေကဒေါသတကြီးသူတို့ရှိအောင်ကိုပြေးလာတာကဲအားလုံးကိုကျမကိုဖန်တီးကြကိုအသက်အတွက်ကိုယုံကြပြီတော့ဦးကံရဲ့စကားမဆုံးခင်မှာပဲဘုံဆိုတဲ့ဝင်းဆောင်တန်ကြီးနဲ့တူတူဘုံကြီးเจ้าကရေလုံးတော့ကိုပါသွားတယ်အထက်ကလူအလုံးကခရရဲကောင်ဝစီလိုဖြစ်ကုန်ပြီးဖိမောင်းလည်းရမင်းလက်ကိုဆွဲထားလို့เจ้าပြတဲ့နဲ့ကောက်ကိုဆောက်ကန်လိုက်အပြင်ရောက်တာနဲ့ယမင်းအကိုလက်ကိုမင်းမဲကင်တာမလွတ်နဲ့တော့ချစ်တော်နှုတ်ကလက်ချင်းချက်ပြီးတော့အသက်လုံပြီးကူးတယ်။ပုံတိုင်းကပို့ပြီးအားကောင်းလာပြီးကိုထွေးယမင်းမရတော့ဘူးနော်ထားခဲ့တော့ကိုထွေးရအောင်ကူအားထင်တာယမင်းအကိုလက်ကိုမလွတ်နဲ့တေးတော်အတူသေးမယ်နော်ကိုထွေးစကားမဆုံးလိုက်ဘူးရွှေဖောင်းဆိုတဲ့အားပြင်းနဲ့ပုံတိုင်းချင်ရောက်အရှိန်နဲ့ပြေးလာတဲ့တလုံးကြီးတစ်ခုကယမင်းကိုဝန်ဆောင်တယ်အားဆိုတဲ့တန်းနဲ့တူတူယမင်းကကိုထွေးလက်ကလှုပ်ပြီးလွတ်ထွက်သွားရကိုထွေးကယမင်းစီကိုကူးသွားတယ်ဒါပေမဲ့ယမင်းစီမရောက်ခင်မှာလှိုင်းကောင်းပြူတကူကယမင်းနဲ့ကိုထွေးကိုအဝေးဆုံးဖြစ်အောင်ခွဲထုတ်လိုက်ပါတယ်မုံတိုင်းဆဲသွားပြီးမနဲ့အာရုံဦးရောင်ကြီးကလောကကြီးပေါ်ကိုကြောက်လာတယ်ညကတောင်းညငဲ့တဲ့မုံတိုင်းကြီးလည်းပျောက်ကွယ်သွားလို့ကိုထွေးတယောက်တတိရလာတာတကူလုံးထွက်ရိုက်ထားတယ်လို့သူရောက်နေတဲ့နေရာကကောင်းရိုးပေါ်မှာကိုထွေးပြန်ပြီးတော့မှတ်မိတယ်ညာကမှုန်တိုင်းတည်ရင်နဲ့တူပါလာတဲ့ကောင်းရုံပုံကျုံမျောတွေပေါ်သူ့တွေ့ပြီးလိုက်လာတဲ့ဖြစ်နောက်ထပ်တတိယရတာကယမင်းသူ့အတင်းကျုံထားပြီးယမင်းကိုရှာတယ်အလောင်းချင်းထက်နေတဲ့နေရာတွေကိုအနှံ့ချပေးမိယနေ့ထိယမင်းရုပ်ကျုံကိုမတွေ့ရသေးဘူးကျွန်တော်ဖြစ်ကတော့အဲ့ဒါပဲဆရာလေးတို့နားထောင်နေတဲ့ကျွန်တော်တို့အားလုံးမျက်ရည်လဲကုန်နေဖြစ်ပြီးမှတော့ဘာတတ်နိုင်မှလဲကိုထွေးမင်းစကားကြားရတာစစ်သားလူတွေ9000မှငိုချင်တယ်ကွာမင်းနဲ့ထပ်တူငါတို့လည်းခံစားရတယ်ဒါနဲ့ထွေးမောင်နောင်ကိုကိုယ့်အသက်ကိုပြန်ပြီးတော့ရန်ရှာတာမျိုးတော့မလုပ်ပါနဲ့ကွာငါ့ကိုကတိပေးနိုင်မလားထွေးမောင်တယောက်ဘာမှပြန်မပြောကျွန်တော်ယမင်းကိုဘယ်လိုပုံစံနဲ့ပဲမြင်ရမင်းရတစ်ချိန်လောက်တော့မြင်နေသေးတယ်ဟောခပ်ပြီဆရာကျော်ရှိအခက်တွေ့သွားတယ်ဒါကတော့ထွေးမောင်ဆရာလည်းပဲတတ်နိုင်မှမလဲကွာတိတ်တော့ကြာရင်မေးဆိုတဲ့စကားတိုင်းအချိန်ကကုစားသွားပါလိမ့်မယ်ဟင်းကျွန်တော်ယမင်းနဲ့တွေ့ရင်ねတွေ့ပြစီဗျာတစ်ခါလေးပါဒီချိန်မှာပဲယမင်းဆိုတဲ့မင်းချစ်သူနဲ့တစ်ချိန်တွေ့ခွင့်ရမယ်ဆိုရင်ငါတို့တောင်းနဲ့ဂရီးကိုမင်းပေးမှလာထွေးမောင်ဗျာဟင်းထွေးမောင်ပါဝင်အားလုံးအာမေရိကန်တွေကိုယ်တိထွက်လာတယ်အတန်ပါရှင်ကိုလှည့်ကြည့်တော့အတန်ပါရှင်ကရှမ်းထောင်ဖွဲ့ကဆရာကြီးဦးဒီပါအလုံးကလည်းကြောင်တောင်နဲ့နှောင်းသွားတယ်။ဗျာဆရာကြီး။ဆရာကြီးတကယ်ပြောတာလား။ယမင်းကိုဆရာကြီးကျွန်တော်နဲ့ခေါ်တွေ့ပေးမယ်ပေါ့ဟုတ်လား။ဝမ်းသာလိုက်တာဆရာကြီး။ထွေးမောင်တရားဘူးဒီပါချက်တော့ကိုပြေးဖက်ပြီးခလေးတဲ့ဦးမုံမိုးတောင်းတယ်လို့ဖြစ်နေရ။ထွေးမောင်။ဗျာ။တခုတော့ရှိတယ်။မင်းရဲ့ချစ်သူယမင်းကလူတော်မဟုတ်ဘူးနော်။မကြုတ်မလို့ဖြစ်နေတဲ့ပရလောကသူအစိမ့်တည်းရဲ့ဝိညာဉ်ဖြစ်နေပဲပြုခွင့်ရမှာ။ပြဟုတ်တယ်ထွေးမမင်းလည်းသိနေတာပဲအရန်ကြီးခေါင်းမမနဲ့မင်းလည်းလေလောကုတ္တရာစာပေမှာပထမကြီးတန်းထိတောင်အောင်မြင်ထားတဲ့ရှင်လိန်ပြတဲ့ဦးပဲလူတိုင်းကကိုယ့်ကျမနဲ့ကိုယ်ရက်တည်ရှင်သန်နေရတာဟုတ်တော့ဟုတ်ပါတယ်ဆရာကြီးဒါပေမဲ့ရုံးစားကြီးဖြစ်သွားတော့မခံစားနိုင်လို့ပါဦးသဘောပေါက်တယ်နောက်တစ်ချက်မင်းသိရမှာကမင်းနဲ့ယမင်းကဒီတစ်ချိန်မှာတွေ့ကုန်ရမှာ
နိုင်ဝဲလောက်ပဲရမှာဂျာလုထားပြီးဆက်တော့ရမှာဆိုတော့အချိန်ကြာလို့မဖြစ်ဘူးထင်ပါဟုတ်ကဲ့ပါဒါနဲ့ယမင်းကိုဘယ်တော့တွေ့ရမှာလဲအေးယမင်းဆုံးတာကဘယ်နေ့လဲမုံတိုင်းတိုက်တဲ့ညကယမင်းဆုံးတာဆိုတော့တကူလာကွယ်နေဆရာကြီးမနေ့ပြန်ကစုံလာကွယ်နေဆိုတော့မနေ့ပြန်ယမင်းရဲ့တလားပြည့်ကစုံလာကွယ်ဆရာကြီးကောင်းပြီဒါနဲ့မင်းမှာယမင်းရဲ့အတုံးဆောင်ဖားကြံလဲယမင်းရဲ့ဓာတ်ပုံတစ်ပုံနဲ့မုံတိုင်းထဲမှာအသက်လွီလက်ချင်းချိတ်ကူတော့ကကျွန်တော်လက်ထံမှာပါလာတဲ့ယမင်းရဲ့လက်ကောက်တစ်ခုတော့ရှိတယ်ဆရာကြီးအေးမနေ့ပြန်ကမင်းနဲ့ယမင်းနောက်ဆုံးပတ်သက်ခဲ့တဲ့နေ့ကမင်းဝတ်တဲ့ဝတ်ဆောင်မှာဝတ်ခဲ့ဟောဟုတ်ကဲ့ဒီပညာလေးကိုဥမသုံးတာကြပြီကွာဥတို့ရှမ်းယူရအတက်ပညာပဲမင်းတို့နှစ်ဦးကိုဥတနာလို့ကုညီဖြည့်စီပေးတာပြီးတော့မင်းချစ်သူယမင်းကမင်းကိုဆွဲလန်းနေတဲ့စိတ်နဲ့မကြုတ်မလွတ်ဖြစ်ပဲအစိမ့်တဲ့ဘောနဲ့ဒီနာဝန်ချက်မှရှိတာဥခဏခဏတွေ့တယ်ဟုတ်တယ်ထွေးမတွေ့တာမှဥတယောက်တည်းမဟုတ်ဘူးလာရောက်တော့လူငယ်အုပ်စုပါတွေ့တာကွဲ့ဟာကျွန်တော်တို့ခါတွေဆန်သွားတယ်ကျော်ဦးကိုကောင်းတော့ဆင်နေတာပဲအေးကွာဒီလူကြီးနဲ့ကိုတွေ့တယ်ပေါ့ဘယ်နဲ့ငါတို့ကိုဆွဲထည့်တယ်မသိဘူးခုံကြီးမှုရောပတ်စရာဒါမျိုးကိုပြောတာကျော်ဦးရဲ့စကားတော့မဆုံးသေးထွေးမကျွန်တော်တို့စီကိုပေါက်ချလာတယ်ဟုတ်ဟုတ်လားဟင်ယမင်းကိုဆရာလေးတို့တွေ့တယ်ဆိုတာဟုတ်လားဖြေပေါင်းဆရာလေးတို့ရဲ့ဘယ်နေရာမှာဘယ်လိုပုံစံမျိုးနဲ့တွေ့တာလဲဟာကွာတော့ကြာပြီကျွန်တော်ငါးယောက်လည်းတယောက်မျက်နှာတယောက်မျက်လုံးပြူးကြီးနဲ့ကြည့်လို့အကြက်ရိုက်ကုန်တယ်ကျော်ဦးကကျွန်တော်ကိုမေးဆက်ပြတယ်ဒီကိစ္စမင်းရှင်းဆိုတဲ့ဘော။အော်အင်းအင်းတွေးတော့တွေးမိရဲ့ဗျ။ယမင်းလားဘာလားတော့တိကျမသိဘူးကိုထွေးမ။ပုံစံပြောပြပါလားဆရာလေး။ကျွန်တော်လည်းဟုတ်တော်ရှိမဟုတ်တော်ရှိနားယူပြီးရော။ဟိုညားကကျွန်တော်မြင်ခဲ့ရတဲ့ကြောက်တုံးပေါ်ထိုင်နေတဲ့မင်းကလေး၊ဝေထားတဲ့ဝေစားမျက်နှာကိုလုံးကပေါ့။အရက်မောင်းဇပင်အတူရှိကစပြောပြရ။ကျွန်တော်တို့တွေ့တာကတော့အဲ့ဒီပုံစံပဲကိုထွေးမ။ထွေးမောင်ရဲ့မျက်နှာဝန်းလက်သွားတယ်။ပိတ်မှန်တာပေါ့ဆရာလေး။အဲ့ဒါယမင်းမှယမင်းစိတ်။ကိုကြီးပါဆရာလေးတို့ရဲ့ရှိကြည့်ခိုးပါလေဆိုပြီးတော့လက်အုပ်ချီပြီးထုထောက်တယ်။ဟာအဲ့လိုမလုပ်နဲ့ကိုထွေးမောင်။ကျွန်တော်ထွေးမောင်မခုံကိုကမ်းပြီးတော့ဆွဲထုတယ်။ဆိတ်ချပါဗျာ။မနေ့ပြညာကိုခမားနဲ့ရင်မင်းတွေ့နိုင်မှုအတွက်ဆရာကြီးဒီပါနဲ့ပေါင်းပြီးတော့ကျွန်တော်တို့ဖွဲ့တွေအစွမ်းကုန်ကူညီပေးပါမယ်။ဒီလိုပြောပြီးတော့ကျွန်တော်ငါ့ကိုတပ်ပြင်းတစ်ချက်ကိုမသိမသာပြိုင်လို့ချလိုက်မိတယ်။ထွေးမောင်နဲ့ရွာသူရွာသားတွေစကန်းကပြန်သွားချပြီးတာနဲ့ဆရာကြီးဒီပါကျွန်တော်တင်းတဲ့ကိုဝင်လာတယ်။လေလာရအောင်မနေ့ပြန်ကြကြရင်တော့လုံရမကိစ္စကိုလူလေးတို့ကူညီมาရမယ်ဟုတ်ကဲ့ဦးလေးကျွန်တော်တို့လည်းကူညီဖို့ဆန္ဒရှိပါတယ်အေးဒီလိုကွယ်ဥပကဝန်ကြီးခေါ်ဖို့စီရင်နေကိုပြည်စုံအောင်တော့ဆောင်ရွက်ထားမှာပါဒါပေမဲ့ယမင်းကပရလောကတို့သူလာနိုင်မို့မလာနိုင်မို့ဆိုတာအတက်တော့မပြောနိုင်ဘူးပရလောကရဲ့ရောက်နေတဲ့အချိန်ကလည်းနှုတ်သေးတယ်သူ့ကိုအုပ်ချုပ်တဲ့သူရဲ့အကြီးကခွင့်ပြုချက်ရမှလာနိုင်မှာဖြစ်တယ်လို့သူကိုယ်တိုင်ကလည်းကိုထင်ပြနိုင်မို့စကားပြောနိုင်မို့ဆိုတာကလည်းမလွယ်လှဘူးကွယ်ဒီတော့ကဥရုဘက်ကလုံးလုံးမမဲပရိယလေး၃ဝီကျင့်သုံးရလိမ့်မယ်ဘလို့လဲဘလို့ပရိယလေးဦးလေးဒီလိုလိုက်ရအခုလောက်ရတဲ့ရည်ရွယ်ချက်ကိုထွေးမောင်ရဲ့ပြပြနေတဲ့စိတ်ကိုပူစားဖို့ဆိုတာမင်းတို့သိတာပဲဒါကြောင့်ယမင်းတိတ်ခဲနဲ့ရောက်မလာခဲ့ရင်ယမင်းရောက်နေတဲ့ပုံစံပြေးပြောင်းလို့တရုတ်ဆောင်နိုင်မို့ရှမ်းမဆိုတဲ့မိမရှာကောင်းလေးကိုတရုတ်ဆောင်ခိုင်းရမယ်လားယောင်ရှင်အဲ့ခမညာထွက်လာတဲ့အမေလေးတန်ကရှမ်းမစီကဟုတ်ဖြစ်ပါမလားဦးကျွန်တော်ကြောက်တက်တယ်နော်ဖြစ်ပါလေကွာဖွေးမောင်သူ့အကြောင်းပြန်ပြောပြတော့ကမင်းလည်းကြတာပဲဒီအကြောင်းကိုအခြေခံပြီးတော့မီးစင်ကြီးကတာပေါ့ရှမ်းမတယောက်တိုက်ပတ်သွားပြီကျွန်တော်တို့ဆိုတာကလည်းတော်ဦးပေါ်တူခြုံရမယ်လို့ဆိုရင်မွေးကလေးကမသိမဲတက်လာတဲ့သူတွေလို့ဆိုရမယ်ဝိုင်းပြီးတော့ရှမ်းမကိုအချုံနဲ့မှာပေးလိုက်ရရှမ်းမတယောက်ယမင်းဝင်ပုံးမဲ့ဂျာကန်ပေါင်းကုဒနာလုပ်ဖို့အလွယ်တကူပဲသဘောတူလက်ခံလိုက်တယ်။ဒီလိုနဲ့ကဆုံလာကွယ်ညာ7နာရီကျွန်တော်စခန်းရဲ့တောင်ပတ်လေးထန်ကုန်းမှာဖြစ်တယ်။ဆရာကြီးဦးဒီပါကလိပ်ပြာကျိုးလို့ခေါ်တဲ့အချစ်ကျိုးပြုကိုဆယ်ပေပက်လည်းစိုက်ထားတဲ့ငုတ်တိုင်တွေမှာအဝင်ပေါက်တစ်ပေါက်ထားပြီးတော့မြန်မာအက္ခရာ၅ပုံစံထုတ်လိုက်တယ်။အထက်မှာတော့ခုံတစ်လုံးချပြီးလိပ်ပြာဦးလို့ခေါ်တဲ့ပရည်ဦးပုံစံမြေဦးတစ်လုံးကိုလည်းတင်ထားတယ်။စီဝိုင်းထဲမှာဆရာကြီးဒီပါထွေးမောင်ပြီးတော့ရှမ်းမတို့တောင်းရှိတယ်။တခြားကျွန်တော်တို့ဖွင့်တဲ့ရွာသူရွာသားတွေကတော့တီးတဲ့ပရေချိုးစီးချလာတဲ့ဇီဝိုင်းတစ်ခုကိုစီးတင်နေ။အချိန်ကြပြီနော်။ဆရာကြီးဒီပါရဲ့ဩစာပါတဲ့အပန်း။တခြားလူတွေကိုမှားကျင်တာကဘာကောင်းမဲလလား။ဘာပဲမင်းမင်းဇီဝိုင်းတွင်းကနေထွက်မပြေးကြပါနဲ့
မကြောက်ကြပါနဲ့အားလုံးနားလည်တယ်နော်ဟုတ်ကဲ့ပါဗျာထွေးမောင်ရမင်းတပ်ပုံနဲ့လက်ကောင်ငါကိုခဏပေးထွေးမောင်တယောက်အိတ်ကတ်ထဲကတပ်ပုံတပုံနဲ့ပဝါနဲ့ထုတ်ထားတဲ့လက်ကောင်တခွင်ကိုဥတီပါကိုပေးတယ်ဥတီပါကရမင်းတပ်ပုံကိုပရိတ်အိုးရှိမှာထောင်းလိုက်ပြီးတော့လက်ကောင်ကိုတော့ရှမ်းမရော့ဒီလက်ကောင်မင်းရဲ့ဘယ်ဘက်လက်မှာဆွထားဗျာရှမ်းမကကြောက်ကြောက်နဲ့ဥတီပါပေးတဲ့ရမင်းရဲ့လက်ကောက်ကိုသူ့ရဲ့ဘယ်ဘက်လက်မှာဆွတယ်အဲ့လေကွတ်တီပဲဗျဖွင့်မောင်ကလည်းအခုရောင်တိုက်ပုံလဲကတော့မြားပဝါပစုံနဲ့အတော့ကိုကြီးကောင်းနေရကဲအားလုံးငြိမ်ကြဆရာလေးပြခေါ်တော့မေတိုင်ပုံကြီးရွာကိုစက္ကံမှာရှင်းကြကုန်သောပရလောကသားတွေနဲ့ပရလောကသားတွေကိုအချုပ်တဲ့ကြီးကဲများခင်ဗျာအသိတို့ကိုစိတ်ချမ်းသာခြင်းကိုယ့်ရဲ့ကျမ်းမာခြင်းနဲ့ပြည့်စုံပါစေကြောင်းကျွန်တော်ဒီပါပါဝင်အားလုံးကမေတ္တာပို့သပါရစေဒီနေ့အလုံးခဲတဲ့တလားခန်ကကွယ်လွန်နေဆာရောက်သွားတဲ့မယင်မင်းသူရဲ့တလားပြည့်အခါသမယဖြစ်တာနဲ့ညီယင်မင်းသူရဲ့ခင်မွန်းထွေးမောင်ပါဝင်ကျွန်တော်အလုံးကယင်မင်းသူကိုနောက်ဆုံးနေနဲ့မြင်တွေ့လိုပါတယ်နှုတ်ဆက်လိုပါတယ်ဒီတော့ကြောင့်တိန်တို့နေနဲ့ယင်မင်းသူကိုတွေ့တဲ့နေရာကနေလာရောက်ရနိုင်အောင်လို့အတိပေးကြပါကုန်တော့ကိုညီကြပါကုန်တော့တိုက်ဆိုင်လာလားမသိနေရာနိုင်ကနေခွေးဥဒဏ်တွေထွက်ပေါ်လာတယ်ပရိတ်စည်းဝိုင်းပြင်မှာလဲရုတ်တရက်တဲ့အတွင်တရံတွေပြေးလွှားနေတာမြင်ရတယ်ဒီပြင်တစ်ချက်တိတ်ငနဲ့တိုက်တဲ့ခါမှာရှမ်းမဆိုတဲ့မိမရှာတွေကနှစ်ဘူးတလို့ပဲဆက်ဆက်တုံးလာတယ်ဇာနာဆောလုံးနဲ့ထွေးမောင်ကရှမ်းမရှိကရှမ်းမမျက်နှာကိုတေးချကြည့်ပြီးတော့ယမင်းယမင်းရောက်လာပြီလားရှမ်းမကခေါင်းငိမ့်ပြတယ်ယမင်းရဲ့အကိုအတန်းလုံးတွေကြွေကြနေပြီယမင်းအကိုယမင်းကိုနေရာနဲ့လိုက်ချတာအကိုလေယမင်းကိုအရန်ရှိတယ်အရန်တရိရနေတာယမင်းမရှိတဲ့ဘဝမှာအကိုအသက်မရှိရင်တော့ဘူးအကိုယမင်းနောက်ကိုလိုက်လာမယ်နော်အကိုကိုစောင့်နေတော့ရှမ်းမပကုန်းတဲ့ဘက်ကိုတင်းတင်းကင်ထားပြီးတော့ဖေးမောင်ဆက်မိတယ်ယမင်းအကိုမေးတာဖြစ်အောင်လေအကိုကိုစောင့်နေမှာလားဟုတ်ကဲ့ခမရဟာဖေးမောင်တွေးသွားပြီကျွန်တော်တို့ကလည်းမျက်လုံးပြူးသွားတယ်ရှမ်းမမွေဖမ်းမိတင်တယ်သွားပြီမှားဖြေပြီဖွေးမောင်ရှမ်းမကိုကြည့်ပြီးတန်တရားဝင်သွားပုံရတယ်။သူ့နှစ်ဦးကြားကတော့ဝတ်ချက်တစ်ခုကိုထုတ်မိတယ်။ယမင်းရှင်းကိုတွေးပြောလီယမင်းနားထောင်နေပါတယ်။အလေဒီတခါတော့အပေါက်လန်းတက်တော့တာကြောင့်ကျွန်တော်တွေနည်းနည်းတော့အသက်ရှူချောင်းသွားတယ်။ပြောလီကိုတွေးအခုနဲ့ယမင်းအရင်တော့ကပြောခဲ့ဘူးတဲ့စကားလေးတစ်ခုကိုသတိရသေးလား။ဟာသိပြီ။ဟုတ်လေအကိုနဲ့ယမင်းရဲ့အရင်ဦးဆုံးရင်သွေးလေးကိုဗာလေးလိုချင်တယ်လို့အကိုပြောမှုတဲ့စကားယမင်းမှတ်မိသေးလားဟာကွမ်းမီယမင်းတဖြစ်လဲရှမ်းမစက်သိမ်းထားသွားတယ်နှစ်ဖူးမှချွေးစားတယ်ဆိုလာခြင်းကိုကျွန်တော်ကမြန်ဝါထင်နေတွေ့လိုက်ရတယ်ဖြေလေးယမင်းတကယ်ရောက်နေရဆိုရင်ဖြေရမှာပေါ့ဒီချိန်မှာပဲညော်လေးမထားတဲ့အတန်တခုကစီဝိုင်းဝါးကနေကြားလိုက်ရတယ်။မင်းတို့တွေးကျင်တဲ့ယမင်းသူဆိုတာသူလား။ဟာ။စီဝိုင်းဝါးမှာအရက်ဆယ်ပြည်ကရှိတဲ့ကိုလုံးတိလူနေကြီးနဲ့ပန်းရောင်ဝယ်သူတို့သမီးဝတ်ဆောင်တဲ့အမျိုးသမီးတူမတ်တက်ရက်နေရမြင်ရတယ်။ဒီတော့မှထွေးမောင်စီကအတန်ကထွက်လာတယ်။ယမင်းဟုတ်ပါတယ်။ဟုတ်တယ်။အဲ့ဒါကျွန်တော်မိမယမင်းသူနေုံထင်မှာ။ယမင်းစီကိုသွားဖို့ဟန်ပြင်းနေဖွေးမောင်ကိုဥတီပါဆွဲထားတယ်။ဖွေးမောင်နေပါအောင်ကွာ။ငါအရင်စကားပြောပြစေဦး။ဥတီပါရှေ့ထွက်လာတယ်။ဟုတ်ပါတယ်မိတ်ဆွေကြီး။ဒီမင်းကလေးကကျွန်တော်တို့တွေ့ကျင်တဲ့ဖွေးမောင်ရဲ့ဇနီးယမင်းသူပါ။ဒါနဲ့မိတ်ဆွေကြီးကဘယ်လိုလဲဗျာ။အေးငါကပရလောကကိုအုပ်ချုပ်ရတဲ့ပရလောကအကြီးကဲပဲ။မင်းတို့တွေ့ကျင်ပါတယ်ဆိုလို့တောင်းမန်တာကိုငါကြားလို့ငါကိုယ်တိုင်ဒီကလေးမကိုလိုက်ရှာပြီးတော့လာပို့ပေးတာ။ကဲယမင်းသူဆိုတဲ့ကလေးမတိတ်မကြနဲ့နင်းသွားမယ့်နေရာကိုနင်းသိတယ်မလားဟုတ်ကဲ့သိပါတယ်ငါလည်းအလုပ်တွေအားထားမဟုတ်ဘူးသွားတော့မယ်အားလုံးကမတွေ့ဘူးမမြင်ဘူးတာကိုမြင်လိုက်ရတဲ့အတွက်အသက်ရှူတော့ရက်မလို့အတိတော်မရတော့ဘူးကျေးဇူးပါမိတ်ဆွေကြီးကျွတ်တို့ကုသိုလ်ပြုတိုင်းမိတ်ဆွေကြီးကိုမြတ်တာဖို့အမြတ်ဝေပါမယ်ကဲကောင်းလေစွာကောင်းလေစွာငါသွားပြီလူနေကြီးပြောက်ွက်သွားတာနဲ့ဖေးမောင်ယမင်းကိုအတိတ်ပြစ်ဖက်တယ်ဖက်လို့မရဘူးလေကိုဖက်ရတယ်လို့ဒီတော့ဥတီပါကလမ်းတတိပေးတယ်ဖွေးမောင်ယမင်းကဝိညာဉ်ဆိုတာတတိထအောင်ကွာ
ဟုတ်ပါတယ်ကိုတွေရမင်းနဲ့ကိုတွေကဘွားချင်းချသွားပြီရမင်းတို့ဒီဘွားမှာမဆုံစည်းနိုင်တော့ဘူးကိုတွေကိုတွေကိုဆွဲလိုက်တဲ့စိတ်နဲ့ရမင်းမကြုတ်နိုင်မလွတ်နိုင်နဲ့ဒီရွာနာမှာရမင်းနေနေရတာရမင်းကိုလေရမင်းကိုနေရာနဲ့မှလိုက်ချတယ်ရမင်းဒီလောကကြီးမှာရှိတယ်ဆိုတာလေယုံကြည်နေမိတယ်အခုလို့ရမင်းကိုဘွားချနေတဲ့ဝိညာဉ်ဘွားနဲ့မြင်ရတော့အကိုရင်နဲ့မချိဘူးရမင်းအကိုရမင်းနောက်ကိုလိုက်ပြီးတော့ရမင်းနဲ့တူနေမယ်နော်မလုပ်ပါနဲ့ကိုတွေရမင်းကိုတကယ်ချစ်တယ်ဆိုရင်အဲ့လိုမလုပ်ပါနဲ့ဘာဖြစ်လို့လဲရမင်းအကိုနဲ့အတူမနေရင်တော့လားကိုထွေးရဲ့ရမင်းကိုအဲ့လိုမပြောပါနဲ့ရမင်းလေကိုထွေးကိုဘေးဝါးရရသစ္စာရှိရှိချစ်ပါတယ်ဒါကြောင့်လဲရမင်းဒီဘွားနဲ့ကိုထွေးနောက်ကိုတကောင်းကောင်းနိုင်နေတာကိုထွေးကိုကြည့်ပြီးရမင်းဆက်မကောင်းဖြစ်ပြီးမျက်ရည်ကျနေတာကိုထွေးပဲသိမှလဲနောက်ပြီးတော့လူတဦးတည်ရင်ဒီဘွားကိုရောက်မယ်ဒီနေရာမှာနေရမယ်ဆိုပြီးတတိချာမပြောနိုင်ဘူးလေရမင်းတက်လုံးဆောင်တဲ့တန်းကြောင့်ခန္ဓာဆွန့်သွားတဲ့ချိန်မှာလိင်နဲ့တူရမင်းဥတီရမယ်လွှဲမျောနေတာမုံတိုင်းဆဲတော့လင်းသွားတဲ့ချိန်မှာတော့အလောင်းပေါင်းစုံစုတဲ့နေရာနဲ့ကိုတွေ့ရတယ်ရမင်းလိုပဲဥတီရမယ်ပြေးသွားနေတဲ့လူပေါင်းစုံတော်ကိုလိုက်ပြီးဖမ်းနေတဲ့ဥကြိုကြီးနဲ့လူနေနေကြီးတွေလည်းအများကြီးပဲအလောင်းတွေကိုစားနေတဲ့မဲမဲကောင်းကြီးတွေခွေးနဲ့ကြီးတွေကလည်းသွေးတန်တရဲနဲ့ကိုထွေးရမင်းလည်းကြောက်ကြောက်လန့်လန့်နဲ့ခြေဥတီယာလျှောက်ပြေးခဲ့ရတာအယမ်းစားလို့စားစရာလည်းမရှိတောက်စရာရေလည်းမရှိတဲ့အယမ်းကိုစဉ်စဉ်ရည်နေရတာနောက်နေ့မှာတော့ဥတီယာလျှောက်သွားရင်လည်းနှိုင်းဖုံးရွာကိုပြန်ရောက်လာတယ်ရမင်းအားရှိသွားတယ်ဒါပေမဲ့ရမင်းရွာတွေကိုရောက်တော့ရွာကဟင်းလင်းပင်ကြီးဖြစ်နေပြီးအရင်လိုအိမ်တို့ဖုံးကြောင်းလို့ဆိုတာလည်းမရှိတော့ယာယီရွက်ပြင်တဲလေးတွေနဲ့နေတဲ့ကိုရွာသားအနည်းစုပဲတွေ့တယ်ရမင်းရွာကလူတွေကိုလိုက်ခေါ်တယ်လေဒါပေမဲ့မချားကြဘူးရမင်းကိုလည်းမိမုံမရဘူးဒီတော့မှရမင်းဘွားကိုရမင်းသိလိုက်ရတယ်တနေ့တော့ရမင်းတို့ရွာကိုလာတဲ့ချက်ချင်းကြီးအလံထောင်ထားတဲ့ဆက်လင်းနေစီကိုရေသဖားမင်းမော်ထိုင်နေနဲ့တွေ့လိုက်ရတာအားလုံးကလူစဲတွေရမင်းလည်းလိုက်ကြည့်တယ်အဲဒီမှာဆက်လေးဘော်လူနှစ်ဦးကရမင်းကိုမြင်လိုက်ပုံရတယ်သူတို့နှစ်ယောက်ကလက်ညှိုးထိုးပြီးတော့ပြောနေတာတွေ့ရတယ်ဆက်လင်းနေစီကဗီဒီယိုကုန်းမှာစိုက်ပြီးစကန်ချနေရရွာကိုအကူအညီပေးတာမြင်ရတော့ရမင်းဝမ်းသာလိုက်တာတညတာရမင်းစာနေလို့သူစကနာမှာသမင်းကြံဟင်းကြံများပြစ်ထားတာရှိမလားဆိုပြီးရမင်းသွားရှာတယ်။တမီးလိုခေါ်လိုက်တဲ့တန်ကြာလို့ရမင်းလှည့်ကြည့်တော့ဦးတီပါဆိုတဲ့လူကြီးတယောက်ကိုတွေ့တယ်။ဟင်ဦးကတမီးကိုမြင်တယ်။ဟုတ်တယ်တမီး။ဦးမတမီးတို့လိုပရလောကသားတွေကိုမြင်နိုင်တဲ့သီလသမားတွေရှိတယ်။အခုတမီးပါရှာနေရလဲ။တမီးအရန်ဆာလုံးလို့သမင်းကြံဟင်းကြံလေးများဦးတို့ပြစ်ထားတာရှိမလားဆိုပြီးလာရှာတာ။တမီးဘာမှမစားရတာဆက်ရကြော်ပြီ။ဖီရလေတမီးရဲ့ဒီမှာခဏနေဦးသွားယူပေးမယ်ခဏကြာတော့အင်ပန်းနဲ့ထုတ်ထားတဲ့ဓမင်းငါဟင်းနဲ့ရေတမုတ်ပါလာတယ်ရမင်းလည်းဟန်မဆောင်နိုင်ပဲနဲ့အားရပါရစားတယ်စားပြီးတော့ကျေးဇူးပါဦးရပါလေကွယ်ဒါနဲ့တမီးအခုဘာမှနေလဲတမီးမှနေစရာမရှိဘူးရှောက်သွားနေရတာဒါဆိုတမီးဘယ်မှရှောက်မတော့နဲ့ဦးတို့စကန်နောက်ကဟော့ရေတဖမ်းမိမှနေညတိုင်းဦးဖျားရှိကိုတဲ့ကမှာမြေတာတော့ရွတ်တဲ့ကမှာတမီးလိုက်ရှိကိုလိုက်ရော့ဦးအမြဝေတဲ့ခါလိုက်ပြီးတော့ဒါတို့ခေါ်ဖရာတရားပဲအာယုံထားငါသမီးကောင်းရမွန်ရကိုရောက်နေမယ်အဲလိုနဲ့ရမင်းဒီနေရာမှာနေခဲ့တာဒီစကမ်းမှာရမင်းကိုမြင်တဲ့ကိုလိုက်အောင်နဲ့သူ့တငယ်ချင်းတွေလည်းရှိတယ်အခုညကိုထွေးတို့ရမင်းကိုခေါ်တဲ့ချိန်မှာရမင်းဒီမှာမရှိဘူးရမင်းတို့အကြီးကဲကခေါ်လို့သူ့စီကိုရမင်းသွားနေတာအကြီးကဲကရမင်းကိုနင်းဘွားပြောင်းရတော့မယ်လူဘွားကိုပြန်သွားဖို့နင်းမှာလုံလောက်တဲ့ကုသိုလ်တရားတွေရှိနေပြီနောက်သုံးရကြရင်လူပြန်ဝင်စားရမယ်တဲ့ဟော်နေအိုငါ့ကိုခုနှစ်ရက်တန်းရမင်းလည်းနားဆွနေဦးဒီပါရက်တန်းကဲရမင်းဆိုတဲ့ကလေးမလာမင်းကိုတွေးကြည့်နေလို့ရှိပြီဆိုပြီးဒီနေရာကိုခေါ်လာခဲ့တာကိုတွေးရမင်းကသူ့ကြုံတွေးခဲ့ရတဲ့တမလုံးဘဝကအကြောင်းကိုသူ့ရဲ့ချစ်သူကိုပြောပြတယ်ဖြစ်မှဖြစ်ရလေချစ်သူရဲ့ကိုတွေးကရှုံးဝဲချပြီးငိုတယ်ကိုတွေးနေမဲကမလဲကျွန်တော်ပါဝင်ကြည့်တဲ့ပရိသတ်အားလုံးလည်းမြေကြကုန်တယ်ငိုပါနဲ့ကိုထွေးရမင်းကိုချစ်တဲ့ဆိုရင်ကိုထွေးစိတ်ထဲမှာဖြစ်နေတဲ့ဒုက္ခတွေကိုအတတ်နိုင်ဆုံးလျှော့ပြီးဖရာတရားတန်ခါဆိုတဲ့ယန္တနာသုံးပါးကိုဥဒိတ်ထားလို့ကိုထွေးဘဝကိုဆက်ပြီးရှင်းသမားရမင်းတို့ဒီဘဝမှာမပေါင်းရလဲနောင်ဘဝပေါင်းရအောင်လို့ဆုတောင်းကြတာပေါ့အဲ့ကိုထွေးရမင်းပြန်ဖို့ချိန်ကြပြီဦးဦးဒီပါတမီးဦးဦးကိုခြေစုံဥခပ်ပြီးရှေ့ကိုပြစေဦးကျေးဇူးတွေကိုဒီဘဝမှာမဆက်နိုင်ပေမဲ့နောင်တန်တရားတစ်ခွေးမှာကြုံကြိုက်ခဲ့ရင်တော့စကွန်ရပါစေ။ကောင်းပြီတမီး။ငါတမီးဆက်ဆက်ရရ
sinh bị chống mũi bá gì cô thủy chém mấy piano mày nó chém mấy số đàn mình cái gì cả ba lâu ngồi lấy piano sao lù mang đồ đấy của tôi theo cái to bá này cho nó lúc này tao quên tống ra tiền bị bộ ngay nhà lù xia cho chui hôm mà lì tao mà đòi gì cả tao mò đi gì cho nó lúc bác của út đi làm này đấy thì giờ áo giang mày xia cho chui đang sát cổ cắt tao đột thà lại đấy xia số đấy công ty yên yên miếu sao phi bị yên vào mà đó tao làm anh ấy ẩu thà đấy sáng nay về gần chỉ đại gia được yên yên cắn cả bị bọn gì đó bà đã xây được xây nè yên bỏ xây u yên yên bỏ mu xây lại đấy à phải gõ đồng xia gì cho chui số là ok bỏ mu cho nó gái yên yên mu bỏ mu ở này mà cái gì bị xì ra bỏ yên nè biến sao lưu chỉ dạy đâm mà chắc chắn đâm mà mu bỏ trong miếu ông ngã xây đi thì rồi được cục bê sang to khai lô bà à ba nè tôi yên bị đào được nó còn làm ấy ý hóa cái gì đi cũng như ở đây mà đi đâu tìm bi đồ tăng ngã ra ba dễ bỏ xe u ba thay bi lại đây xe cho xe u xí bi xe tìm bi bộ à ba gà nhất đại nhất khai đây xe đi ở thì đâu đến nơi nhà mà tôi không chịu bộ lũ ở đây bị xe đi lệ à còn thay bi lại đây xe chỉ cho xe mà xe nào xe mới ba mà xe vào cổng một cho nó gì vậy lệ để bên cái mình sắp ra mày à bây giờ xe cho xe đâu phải của mình không mày không kể cổng một thà số cho toàn đâu mày พยายามที่เราเนี่ยที่ซีดีก็เยี่ยมเลยเนี่ยจะโน้อาโลเยี่ยมบ้างเนี่ยเป็นสังเตยุกาที่เช่นมาอย่าลูกจีอู้กันอู้สาวเนี่ยอย่าตัวอย่าทารวยอย่าอะไรจะโน้รู้ว่าคนไหนบอกเสียลิตรุเย่ที่มันเนี่ยเสียจะชื่อกาเพียงสาจีอย่าละละอู้กันจะตัวตีเพื่อวายเปล่าลูกสาวกาที่เราเนี่ยดูบาลาเร่ฉันยิ้มว่าด่ากูเชื่อกูอู้ใครเด้กันงาลุยเฉียงเต็มยาบุสี่ดอกกูที่เราเดมอดลูกจามีจะโน้พูดเยี่ยมเยี่ยมไปด้วยยาตัวยาตาลีกาเต็มปานาเรปิซิรินเน่มันน่าจีทูยาสมะกาเต็มอยู่เก๋งอุกังอาตามวยูกาเสียรอเชียวท่ากูอุปิสเรปิโลน้องนี่มันน่ามาที่ดองงบยานาใส่มือเราเส้นเส้นเอาเมื่อวานเต็นไงกันล่ะสี่ดอกจีโอเล่ลงหน่อเบี้ยช่วยเสดงงามกันลูกปิซิตัวเร่พยาที่ดองกาจ้าเร่ตายานาเบียวเวสเร่ดันลีกูตัดเองจ้าบีน้องนี่มันน่ามารอแต่มามูเน่สนิมิดาดูกาที่ดองกูยิ่งได้ชอบยาวลายอารมณ์ว่าพออีจังหวะสุยงยาวชินเนบีจำมาบุกะเสียจีเจ้าชวยมาลาเดบุละลาบาลิเมบะสักครั้งก็ขนาดเปลี่ยนวาเลยอ๋อเอ๋ยท่านเอ๋ยฟารุจีที่จังหวะจังไทยมาตั้งอายุอาจารย์นี่สิละเอ๋ยจันรู้คู่มาที่ทำมีเดฮู้ตาเบอารมณ์ที่เช้าก็ไม่เนี่ยละอุกังงานรอเสร็จแล้วสิบุปโจลุกจีรอที่จังหวะปุ่นเนี่ยอุดีบาดันตุนนั่นดูบาลาดูกะทุยมองลูกคนเอมองทุยที่เจ้ามาเตรียมตัวไม่จ้องทางอุจังอารอทุยมองลูกคนเอเช่นธรรมบาลาพิบาร์เลยทุยมองหาอันเต็มบาลาเลยเต็งงงเสียรอจีวัตหาโอเช่นเมียแต่พี่รอทุยมองโอยังฟังโอตัวตัวมีชิมิโนมุบะก็มีเด็กขาดทุยมองทุยมองอาเสียรอจีวัตหาแทนอุบิเสียพิโลเช่นธรรมบาลาพูนเอยังบ้ากูยาวตัวเลยเกออาลงยึดชามยาวไว้ไหมยาคูปิวาเลกุโตกามุสตุโกะมูนายไม่มาตีส่งเงินยอดตัวตาเบาทรวาเบาเน่ต้องจะเดบงเจริญกงโนเวเนียตุกิดาตุกิดาทรวาเบาโง่อมยาเปรย์บาร์เน่อมยาอมยาอมยาจูจ้าบากงโนตาดูตาดูตาดูน้องนี่มาจันโนอาโลไลน์พงยวานเนยอดตัวตาเรโกนักสัจจะเรอะกูเฮ้หนุ่นนี่ยามะยามะรู้ยวานเรโกมีมาตัวยาวโนยวานเรไม่ละยามะเย่ใช่หน่วยนี้กูอยากลบย้อมเลยเช้าตุ้ยพี่ตัวเด็กเป็นอะไรยังปนเลยด้วยไม่บอกหน่วยนี้อากูเลยหน่วยนี้ชี้ได้ดีกว่าเลยกูสักสักเป็นอะไรไหมอากูจะเก็บเยอะละหน่วยนี้เศร้าหนิไหมเนาะเสียใจว่ากูอากูสักสักเป็นอะไรไหมอากูตัวหน่วยนี้เลวทาระเป็นอะไรขี้อุ้ยซวยกงเลยจะน้องเลี้ยงหน่วยนี้ก็สบายเลยจะน้องก็เลยหัวเลี้ยสุดคุยงูไม่ได้อยากไปกันเลยแต่มาดูเย็นสั่งเรื่องทั่วตัววีเลี้ยบยาเจนเขเลยเป็นเลยยังเป็นเลยสิโดแต่ข้าพยายามเอาไหมชวนในเด็กพี่พี่วิ่งกว่าตัวบีฉันเล่นฉันเล่นสุดเลยไล่พ่ออยู่เอาใจกับเสลี่ยแต่เนี่ยฉันจะมาบาราทุไรเดย์จีดีแต่ลีกับเด็กพี่พี่เนี่ยวิ่งวิ่งบีดอกใจแค่วันเลยที่มาได้ไหม